မင်္ဂလာပါအစင်းသေးဖြစ်နေကြပြီလားကြပါပြီထိုင်တာလေးလေးနည်းနည်းနီးစနစ်မကြဘူးလားလို့နည်းနည်းစနစ်တကျလေးထိုင်ပြီးလို့ရမလားခင်ဗျာဒါဆိုနေရာလေးတွေတော့တစ်ချက်ချင်းပြင်မယ်โอเคပါဒီနေ့မှာ MC လာလို့ပြေးပါတယ်เนาะအာညီမလေးအရင်ကမှကျေးဇူးတင်ပါတယ် MC မတော်ဘူးလားမတော်ဘူး MC ဒါလက်ခုပ်တန်ကြကြလေးခင်ဗျာအားလုံးပဲဒီနေ့ဟောမမကြတယ်မှာကြည်နေတဲ့မိသားစုတွေအားလုံးလည်းမင်္ဂလာလို့အရင်နှုတ်ဆက်ပါတယ်ခင်ဗျာနည်းနည်းလေးတွေနော်တိုင်ကုန်လေးတွေစနစ်မကျဘူးလို့မြင်တယ်နော်ဟုတ်လားဒီကြာကျွန်တော်တို့ဒီနေ့ပညာလာယူတာလည်းဟုတ်တယ်အာကိုလောက်တဲ့စီးပွားရေးကနိုင်ငံတကာနဲ့ရှင်တဲ့စီးပွားရေးအလုပ်တစ်ခုဖြစ်တယ်ဟုတ်တယ်မလားဒါကြောင့်မို့ကျွန်တော်တို့ဘာပဲလောက်စီးစနစ်ကြမှာအများကလေးစားမယ်ဟောနော်အများကစိတ်ဝင်စားမှုရှိမယ်အများကလေးစားမှာလေဟုတ်တယ်မလားဒါမှကျွန်တော်တို့ပညာသင်တဲ့အခါမှာလဲတေချာသင်လို့ရလို့သင်ပြပေးတဲ့လူကလဲပို့ပြီးတော့အားရဖလန်ရှိမယ်ဟောတော့အဲဒီနေ့ကျွန်တော်တို့သင်ပြပေးတဲ့လူကဟိုအကောင်းဆုံးတော့သင်ပေးတာပဲဒီနေ့ဟိုချုခင်ကကြီးမလောက်ဘူးဆိုလို့ရှိရင်အားရရပါမလားမရဘူးမရဘူးเนาะဒါကြောင့်ဒီနေ့သင်ပြပေးတဲ့လူကိုလဲအားပေးဖို့လိုအပ်တယ်เนาะโอเคပါဒီနေ့ဗန်နေလဲခင်ဗျာစနေနေ့အပတ်စဉ်ထိန်နီကျွန်တော်တို့အပတ်စဉ်လာပြီးတော့ဖုံးနေတဲ့လူတွေပါလားเนาะအတေချာကျွန်တော်ဒီနေ့စနေနေ့အပတ်စဉ်ဖုံးလာနေတာမဟုတ်ဘူးเนาะလာပြီးတော့ပညာလာတင်တာဖြစ်တယ်ဒါကြောင့်အပတ်စဉ်ကအပတ်တိုင်းပတ်တိုင်းလို့ပညာလာတင်တဲ့လူတွေပါလားခင်ဗျာဒီနေ့ဒီထဲမှာနားထောင်နေတဲ့လူတွေနေ့စာလုံးနဲ့တွဲပြီးတော့အာနေ့စာလုံးလို့ယူနေပေါ့နော်ဒီနေ့ဒီစနေနေ့မှာအချိန်လာပြီးတော့လာတင်တဲ့လူကပါလားလက်လေးထောင်ပါဦးနော်နေ့စာလုံးလို့ယူနေလာတင်တဲ့လူဘယ်နှယောက်ရှိလဲဟိုးအရန်တမတော်တယ်နော်ဟောဒီလူတွေတက်လက်ခုပ်တာလေးတီးပေးပါဦးနော်ကျန်တဲ့လူတွေကဆိုလို့ကျွန်တော်ဒါနေ့စာလကစာလုံးလုံးမြောင်းနေတယ်ယာရုရှင်နေဖြစ်မယ်ဟုတ်တယ်မလားနော်တကယ်လို့ဒီနေ့အာဒီတင်တဲ့တော့ပါနော်မိမိနဲ့တူတူလာတင်ပြီးတော့ကိုယ့်ရဲ့ဒေါင်းလိုင်းတွေရောပါလားခင်ဗျကိုယ့်ရဲ့ဒေါင်းလိုင်းတွေဘယ်နှယောက်ပါလဲNow, ဆိုလို့ရှိရင်ကိုယ့်ရဲ့ downline နေအများကြီးနဲ့အတူတူဒီလိုပတ်တိုင်းပတ်တိုင်းလာပြီးတော့မတင်ယူရှင်ဘူးလားမတင်ပါဘူး။ဒါဆိုကိုယ့်ရဲ့ downline နေကိုနေ့စာလောက်ကလွတ်မြောက်အောင်မင်းတို့မကူညီပေးရှင်ဘူးလားမတင်ပါဘူး။ဒါဆိုဒီနေ့ကျွန်တော်တင်ပြပေးမယ့်ပညာရည်တွေတေချာယူဖို့အတွက်အစဉ်တိတ်ဖြစ်ပြီလားခင်ဗျာ။မတင်ပါဘူး။ Okay ဒီနေ့ဒီထဲမှာကျွန်တော်မသိတဲ့လူတွေရောပါလားမတင်ပါဘူး။ဟောတည်တယ်ဦးတယ်တော့နည်းနည်းရှိသေးတယ်။ Okay ပါကျွန်တော်ရဲ့နာမည်ကတော့ဒါပူပူကျော်လို့ခေါ်ပါတယ်ခင်ဗျာ။အာကျွန်တော်ခုလိုထူးခြားကောင်းမွန်တဲ့ဆက်ဆံမစီဝါရီကိုမိတ်ဆက်ပေးတဲ့သူကတော့စလိုက်မတော်ဘူးပေါ့နော်ကျွန်တော်ဒီစီဝါရီနဲ့မိတ်ဆက်ပေးတဲ့သူကတော့လက်ရှိမှာဒိုင်းမွန်ယာတူးနဲ့တလောက်ကို၄သိန်းထက်ပိုင်ဆိုင်ထားတဲ့လီတာကြီးအကိုနေလင်းစိုးပဲဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဒီစီဝါရီခွင့်လမ်းနဲ့မိတ်ဆက်ပေးခဲ့တဲ့ကျွန်တော်ရဲ့ upline ဖြစ်တဲ့လီတာကြီးကိုနေလင်းစိုးကိုအရင်ကမှကျေးဇူးတင်တယ်လို့ပြောရှင်ပါတယ်ခင်ဗျပြီးရင်ကျွန်တော်ဒီစီဝါရီစပြီးဝင်လာခရေကအာအမြဲတမ်းပဲဒီနေ့ဒီချိန်ထိဆုံးမတဲ့နီးပြလမ်းပြအမြဲတမ်းပဲတင်ပြပေးခဲ့တဲ့နီးပြလည်းရှိပါတယ်ခင်ဗျကျွန်တော်ရဲ့နီးပြကတော့အားလုံးသိတဲ့အတိုင်းပဲเนาะစံပြအမျိုးသမီးတယောက်ဖြစ်တဲ့လက်ရှိမှာ blue diamond နဲ့တလောက်ကို8သိန်းပိုင်ဆိုင်နေတဲ့လီတာကြီးအမားစုလိုက်မှုပဲဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ upline နဲ့ကျွန်တော်ရဲ့နီးပြကိုအရင်ကမှကျေးဇူးတင်ပါတယ်ဒါကျွန်တော်ရဲ့ကျေးဇူးရှင်နေပါပဲခင်ဗျသူတို့ကကျွန်တော်ဒီနေ့ဒီချိန်မှာအခွင့်အလမ်းပေးခဲ့သူမရှိဘူးဒီပြပေးခဲ့သူမရှိဘူးဆိုကျွန်တော်လည်းဒီနေ့ဒီချိန်ဒီနေရာကိုရှောက်လာခဲ့မှာမဟုတ်ဘူးဒါကြောင့်ကျွန်တော်ကျေးဇူးတင်တယ်ရန်နမကျေးဇူးတင်ပါတယ်ပြီးရင်ဆက်ဆက်မောကော်မတီကြီးကိုတည်ထောင်တာပေးတဲ့စလိုင်းကနေလို့မရโอเคเนาะဆက်ဆက်မောကော်စလိုင်းကတော့ဟမ်းလို့เนาะโอเคပါစလိုင်းမှာပါခဲ့ဦးဖြစ်မယ်เนาะဒါကြောင့်မို့ဆက်ဆက်မောကော်မတီကြီးကိုတည်ထောင်တာပေးတဲ့ပိုင်ရှင်တွေဖြစ်ကြတယ်တထေးနှစ်ဦးကိုလည်းဒါရန်နမကျေးဇူးတင်တယ်လို့ပြောရှင်ပါတယ်ကျွန်တော်လည်းတချိန်ကနေစာလကစာလုံးကိုအလုံးလုံးခဲ့တဲ့သူတယောက်ထိုင်းနိုင်ငံရောက်ရှိလာတာဆို7နှစ်ရှိပြီခင်ဗျနေစာလုံးမှာ9နှစ်အလုံးမျိုးစုံကိုလောက်ခဲ့ဘူးတဲ့ဒါမဲ့ကျွန်တော်လိုချင်တဲ့ဘဝကျွန်တော်ရဲ့ရည်မှန်းချက်တွေမပြေဝခဲ့ဘူးဒါကြောင့်အခွင့်အလမ်းကိုရှာဖွေနေတဲ့ဆက်ဆက်မောစီးပွားရေးကိုတွေးရှိခဲ့ပြီးတော့ကျွန်တော်ကိုယ်တိုင်ရုံရုံကြည်ကြည်နဲ့ဒီစီးပွားရေးကိုစူးစမ်းလောက်ကန်ခဲ့တာဆိုလက်ရှိမှာ9နှစ်ဝန်းကျင်ရှိပြီเนาะလက်ရှိမှာ9နှစ်ဝန်းကျင်ရှိပြီ
အမရာယာရုနဲ့လာစင်မူလာစင်နှစ်သိန်းနီးပါးပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ဒါကျွန်တော်တော်လို့မဟုတ်ပါဘူးနော်။ကျွန်တော်တော်လို့မဟုတ်ဘူး။ကျွန်တော်တို့ရဲ့ company ကအရန်နဲ့ကောင်းမွန်ပြီးတော့နီးစနစ်ကောင်းပြီးတော့ဘလို့လူမျိုးမဆိုလာရောက်လောက်ကင်လူတိုင်းစူးစားတူတိုင်းအောင်မြင်ခွင့်ရှိတာဖြစ်ပါတယ်ခင်ဗျာ။နော်။ဒါကြောင့်မို့အာဒီနီးစနစ်တွေထဲမှာတည်းကနော်။အာကျွန်တော်လာပြီးတော့ကိုကိုတိုင်းပေါ့နော်။ရှာဖွေမြင့်တင်ထိန်းသိမ်းဆိုတဲ့အရာတွေနောက်ပိတ်ဆောင်နေနဲ့ခေါင်းဆောင်မွေးထုတ်ဆိုတဲ့ကောင်းစင်လေးနဲ့တူလာပြီးမျှဝေပေးမှာဒီကောင်းစင်လေးတွေကိုတင်ပြပေးတင်ပူးတဲ့လူတွေရှိတာခင်ဗျရှိပါတယ်ဘယ်သူတွေတင်ပူးလဲတကြိမ်မဲလားကတူတွေထဲမှာမတင်ပူးလားတင်ပူးပါတယ်ခဏခဏတင်ပူးမယ်လို့ကျွန်တော်ယုံကြည်ရယ်နော်တင်ပူးပြီးတော့မိမိအလုံးလုံးတဲ့ခါမှာဒီအရာတွေနဲ့အလုံးလုံးတဲ့လူရှိလားတရားရခိုင်လုံးပြစ်လိုက်လုံးတဲ့လူတွေရှိလားခင်ဗျကျွန်တော်တို့အောင်မြင်ဖို့အတွက်ဒီအရာတွေအရေးမကြီးဘူးလားဒါပဲအောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူနဲ့လိုက်လုတဲ့သူနဲ့လိုက်မလုတဲ့သူပဲ क्वे သွားတာဟုတ်လားကို့အတွက်အရေးကြီးတယ်လို့ထင်နေဆိုကျွန်တော်တို့လိုက်လုဖို့လိုတယ်ဒါကြောင့်မို့ဒီအရာတွေကကျွန်တော်ပြန်မတင်ယူခဲ့လေကျွန်တော်တို့ရဲ့နီးပြားဆိုလဲအမြဲတမ်းတင်ပြပေးတယ်အဲ့ဒီလိုပဲကျွန်တော်တို့နီးပြားကိုမွေးထုတ်ပေးလိုက်တဲ့နီးပြားဖြစ်တဲ့ထိုင်းလူမျိုးအကြံနဲ့အမြဲတမ်းတင်ပြပေးတယ်ဒါတွေကခေါင်းဆောင်အစင်းစင်းကကျွန်တော်ဒီစည်းပွားရေးမှာရလဲရဖို့ကျွန်တော်တို့လိုချင်တဲ့ဘဝကျွန်တော်တို့လိုချင်တဲ့အောင်မြင်မှုရဖို့အရေးမကြီးဘူးဆိုရင်ခေါင်းဆောင်တွေကအမြဲတမ်းလက်စင်ကမ်းပါမလားမကမ်းဘူးเนาะအရေးကြီးလုံးလို့ပေါ့အရင်ဆုံးအနေနဲ့ရှာဖွေကျွန်တော်တို့ဘဝမှာရှာဖွေမှုဆိုတာအရေးမကြီးဘူးလားမကြီးပါဘူးဒီရှာဖွေမှုလေးရဲ့အထိပ္ပာယ်ကိုကျွန်တော်နည်းနည်းလေးပြောရှင်တယ်ဒီနေ့အာလူတွေကတော့အမြဲတမ်းရှာဖွေနေကြတာပဲเนาะဥပမာပေါ့ကျွန်တော်တို့လူတယောက်ပိုက်စာရင်မလုပ်လဲအချာစာစားတယ်ဟုတ်ရောပိုက်စာရင်စာစားစားတယ်အဲ့ဒီအော်သူစားစရာရှာဖို့အတွက်သူဘာလုပ်လဲအလုံးလုံးရတယ်ဟုတ်မလားသူသမင်းစားတဲ့ချိန်သမင်းစားရဖို့တဲ့သမင်းရဖို့တဲ့သူကအလုံးလုံးရတယ်နော်ဒါဆိုသူကဒီဘိုက်စားတဲ့အရာကြီးကိုသူကဟိုဘယ်လိုပြောလဲဒီအစာဆိုတဲ့ဓာတ်ကြီးကိုမခံနိုင်လို့သူရှာဖွေမှုလုပ်တာလေဟုတ်မလားသူဒီနေ့သူဘိုက်စားလာတဲ့ခါမှာဒီအရာကိုဖြေဖို့အတွက်သူကရှာဖွေမှုတွေအလုံးလုံးတာနော်ဒါအပြင်ကလူတွေပေါ့အလုံးလုံးနေတဲ့လူတွေဟုတ်မလားသူတို့လှုပ်လှုပ်နေတာဘာကြောင့်လှုပ်လှုပ်လဲသူတို့ဝမ်းဝါဖို့တယ်သူတို့ဝမ်းစာအတွက်ဟုတ်မလားသူတို့ပိုက်စာလာတဲ့ချိန်မှာသူတို့တွေကဒီဝမ်းဖြည့်ဖို့အတွက်အလုံးမလှုပ်ဘူးဆိုလို့ရှိရင်အဲ့ဒီလူတွေရှင်းတာလုံးရပါမလားရှင်းတာလုံးမရဘူးဒါဆိုဒီလူတွေကဝမ်းစာအတွက်ဒီစာလောင်တဲ့ခါမှာခြာစားဖို့အတွက်မရှိမဖြစ်နော်ဝယ်ချမ်းမဲ့အရာတွေအတွက်သူတို့ကဟိုဘယ်လိုပြောမလဲမရှိမှာပေါ့နော်ဘိုက်စားတဲ့ခါမှာစားစရာမရှိမှာကြောက်တဲ့စိတ်နဲ့အလုံးလုံးကြတာဟုတ်တယ်မလားငွေချာကြတာဒါဆိုဒီနေ့ကျွန်တော်တို့ဆက်ဆက်မောစီပွားရေးမှာကဘာလုပ်ဖို့လာတာလဲနော်ဆက်ဆက်မောစီပွားရေးမှာဘာလုပ်ဖို့လာတာလဲအောင်မြင်ဖို့လာတာအပြင်ကလူတွေကဘိုက်စားတဲ့ခါမှာသူစားလောင်မှုအတွက်သူကဝတ်ဆက်ချဖို့အတွက်အလုံးလုံးတယ်ဟုတ်တော့ကျွန်တော်တို့ကဒီနေ့ဝမ်းစာဝါဖို့အတွက်ပဲဆက်ဆက်မောစီပွားရေးလာလောက်တာလားအောင်မြင်ဖို့တော့မဟုတ်လားမဟုတ်ပါဘူးဒါဆိုအဲ့ဒီအောင်မြင်မှုကိုကျွန်တော်တို့စာလောင်တယ်လို့မျိုးစာလောင်ပြီးတော့ရှာဖွေပြီလားအဲ့ဆိုလုံးမအောင်မြင်ဘူးเนาะအဲ့ရှာဖွေမှုနဲ့တိုက်ပဲပြီးတော့ရှင်အဲ့ဒီရှာဖွေမှုကကျွန်တော်ဆိုအမျိုးမျိုးတောင်းတက်ပြီးကိုကိုလောက်လောက်လောက်တဲ့ခါမှာဘလောက်တည်းအရေးပါလဲဆိုတာအမျိုးမျိုးစဉ်းစားတယ်ဒီရှာဖွေမှုကိုကျွန်တော်ဘယ်လိုမျိုးထပ်ပြီးတောင်းတက်တည်လဲဆိုလို့ရှင်ဒီနေ့အလုတ်ပုတ်ပြက်လောက်ဘူးတဲ့လူတွေပါလားဘယ်သူတွေပုတ်ပြက်လောက်ခဲ့ဘူးလဲပုတ်ပြက်လောက်တဲ့လူတွေတနအိလို့ရင်ဘယ်လောက်ရမလဲနှစ်နာရီလို့ရင်ဘယ်လောက်ရမလဲသုံးနာရီလို့ရင်ဘယ်လောက်ရမလဲဆိုပြီးတွက်ပြီးတော့သူများတဲ့မြများလို့ရှင်လို့မြများလို့ရမဟုတ်ဘူးလားဟုတ်ပါဘူးမြများလုံးနိုင်ရင်မြများရမှာလေဒါဆိုဒီနေ့ဆက်ဆက်မောစီဘောမှာရှာဖွေမှုလေအဲ့ဒီလိုမျိုးပုံပြလိုမျိုးတဘောထားပြီးရှာဖွေမှဆိုရင်ဒီနေ့ကိုလို့ရှင်နဲ့ဝင်ဝင်ရာဒူးတွေမရဘူးလားဟုတ်ပါဘူးဒီနေ့ကျွန်တော်ရှာဖွေတဲ့ပိုင်းမှာအဲ့ဒီလိုမျိုးကိုပုံပြလိုတဘောထားပြီးရှာဖွေလားဟုတ်လားအရေးကြီးရဲ့နော်ဒါတွေကိုလိုချင်တဲ့ရလဲရဖို့ငါဘလို့ပုံစံမျိုးလုံရမလဲအရင်တုန်းကဟောငါဘာတွေလုတ်ခဲ့လဲဘလို့မျိုးလုတ်ခဲ့လဲဆိုတာကိုတောင်းတတာဖို့ဆိုတာအရင်မှအရေးကြီးတယ်ခင်ဗျအဲ့လိုမျိုးကျွန်တော်ပုံပြလိုမျိုးတာချာပွေကြီးစာမှာမင်းဆိုဆက်ဆက်မောစီပွားရင်းမှာလေလာတိုင်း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 ကိုလိုချင်တဲ့ဝင်ဝင်နဲ့ယာဓုတွေမရဆရာအကြောင်းလုံးမရှိဘူးနော်ပြီးတော့ရှင်မြင့်တင်တာပေါ့နော်မြင့်တင်မှုလဲအရင်မှအရေးကြီးပါတယ်ကျွန်တော်စီပွားရင်းလုံနေပြီးတော့ကိုမြင့်တင်မှုမရှိရင်တေးချတယ်ကျွန်တော်တို့ကအချိန်နေပဲကုံသွားမယ်ကျွန်တော်တို့ရဲ့ရလက်တွေကလိုက်လာမှာမဟုတ်ဘူးနော်တလားလာလဲ executive တလားလာလဲ brown တလားလာလဲ server တလားလာလဲကိုအချိန်မဲကုံသွားတယ်ကိုရဲ့ရလက်မတိုးတက်လာဘူးဆိုတာကိုမမြင်တင်လို့ပါနော်
ပြီးတော့ရှင်ထိမ့်သိမ့်တာပေါ့အရေးကြီးတဲ့ဓာတ်တွေမိမိကိုယ်ကိုမိမိဒီအရာတွေမှာရှိရမယ်နော်ဘာတွေရှိရမလဲဆိုတာကျွန်တော်ပြီးတော့ရှင်အချက်လေးတွေနဲ့ပြောပြပြီးတော့နောက်ပိတ်ဆုံးနေနဲ့ခေါင်းဆောင်မွေးထုတ်နော်ဒီအချက်ကိုမိမိဆက်ဆက်မောစည်းဝါးမှာအစင်မပြတ်လုံနိုင်လို့ရတော့လေ၃နှစ်မှ၅နှစ်မိမိဒိုင်မွန်မဖြစ်เสียအကြောင်းလုံးဝမရှိဘူးနော်โอเคဘာတွေရှားဖွေကြမလဲအရင်ဆုံးလားပါရီချာဖွေရမလဲကျွန်တော်ဒီစီးပွားမှာဝင်လာပြီဘောဘောမှာကြီးနေတဲ့လူတစ်လေးတွေရှိမယ်ဆိုလို့ရှိရင်လဲကျွန်တော်ပါရီချာဖွေရမှာလဲဆိုလို့ရှိရင်ကျွန်တော်ဒီစီးပွားမှာဝင်လာပြီဆိုလို့ရှိရင်သူများကိုကျွန်တော်တို့အရင်သွားချဖွေဖို့ပဲစဉ်းစားရမှာမဟုတ်နော်ကိုကိုကိုအရင်ချဖွေရမှာဖြစ်တယ်ကျွန်တော်ဒီစီးပွားမှာဝင်လာပြီတော့သူများကိုချက်ချင်းသွားချဖွေမယ်ဆိုရင်အဲ့ဒီလူတွေအများအပြားမအောင်ဘူးနော်အများအပြားမအောင်ဘူးပြောလဲမပြောတတ်ဘူးဒါကြောင့်မိမိကိုကိုမိမိဒီစီးပွားရေးမှာအရင်ဆုံးဝင်လာပြီဆိုတော့ကိုကိုကိုအရင်ရှားဖွေရမယ့်အချက်တွေဖြစ်ပါတယ်ခင်ဗျဘာတွေကိုရှားဖွေရမယ်ဆိုလို့ရှိရင်မိမိရဲ့ရင်မှန်းချက်အိမ်မက်တွေမိမိဘာကြောင့်ဒီနေ့ဆက်ဆက်မောစီးပွားရေးမှာဝင်လာတာလဲဘာကြောင့်လောက်တာလဲဘာလို့ရှင်တာလဲဆိုတဲ့ရင်မှန်းချက်ကိုကျွန်တော်တို့တိကျပြတ်သားမှုရှိနေရမယ်နော်ရင်မှန်းချက်မရှိတဲ့လူကဘာမှမလုပ်ဘူးနော်ရင်မှန်းချက်မရှိတဲ့လူတွေရင်မှန်းချက်မပြတ်သားတဲ့လူတွေကသူတို့ကိုသူတို့လည်းတိုးတက်မှုရှိအောင်မလုပ်ဘူးခင်ဗျနော်ဒါကြောင့်ရင်မှန်းချက်ရှိတဲ့လူတွေတွေပဲမိမိကိုယ်ကိုမိမိဘာလို့ရမလဲကိုကိုကိုနော်ဘာလို့အပ်တာလဲဆိုတဲ့အရာတွေကိုသိပြီးတော့ကိုကိုကိုတိုးတက်မှုရှိအောင်လုပ်ကြတယ်ဒါကြောင့်မိမိရဲ့ရင်မှန်းချက်ပေါ့နော်ရင်မှန်းချက်ဆိုကျွန်တော်တို့အများအားသင်ပြပေးလေးရှိတယ်၃မျိုးရေရှည်ရင်မှန်းချက်ရှိရမယ်ရေလက်ရင်မှန်းချက်ရှိရမယ်ရေတိုရင်မှန်းချက်ရှိရမယ်ဒါဆိုမိမိတို့မှာရေရှည်ရေလက်ရေတိုရေမှန်းချက်၃မျိုးလုံးရှိပြီလားရှိပြီလားခင်ဗျရေရှည်ရေမှန်းချက်ကတော့အများရှိကောင်းရှိမယ်ရေလက်ရေတိုရှိပြီလားရေတိုဆိုလို့ရှိရင်ဒီလားပေါ့ဟုတ်လားဒီလားမှာယာတူးရအောင်စူးစမ်းဖို့တဲ့ရေမှန်းချက်ရှိတဲ့လူတွေလက်ထောင်အောင်အိုးတစ်ခါလုံးပဲဒါဆိုဒီနေ့15ရက်ဒီနေ့ဆို16ရက်ရှိပါပြီဟုတ်လားဒီ16ရက်အတွင်းမှာမိမိလိုချင်တဲ့ယာတူးဘယ်နဲ့ယာခိုင်လုံးလောက်ရအောင်ကိုလုပ်ပြီးပြီလဲကျန်တဲ့လူတွေရောဘယ်နဲ့ယာခိုင်လုံးလောက်လုပ်ပြီးပြီလဲဟုတ်လားကျွန်တော်တို့ရင်မှန်းချက်ကြီးပဲထားတာပြီးအဲ့နေမယ်ဆိုလို့ရှိရင်ဘယ်လိုမျိုးရလာမှာလဲနော်ကိုကရင်မှန်းချက်ရှိတဲ့ဒေါက်တာစီဘီသွားပြောကျွန်တော်ဒီလောက်မှာရင်မှန်းချက်ရှိတယ်ကျမရင်မှန်းချက်ရှိတယ်လက်ကုံနာနဲ့ဒါပေးပါလို့သွားပြောလို့ရလားမရပါဘူးကိုရဲ့ရင်မှန်းချက်ကကိုရဲ့လှုပ်ဆောင်မှုပဲနော်ဒါကြောင့်ဒီဆိုလာတော့ရှိပါပြီနော်လာဝဲရှိပါပြီပြန်သုံးတက်ကြည့်ကြည့်20ရာခိုင်နှုန်းလောက်ပြီးတဲ့လူတွေရှိ30ရာခိုင်နှုန်းလောက်ပြီးတဲ့လူတွေရှိရာခိုင်နှုန်းဘာမှမရှိတဲ့လူတွေရှိရဲဒါဆိုကိုယ့်ရဲ့ရင်မှန်းချက်ကိုကိုပြန်ပြီးစစ်ဆေးဖို့လို့ဒီရေတိုရင်မှန်းချက်ကိုနော်ကိုယ့်ရဲ့ရေတိုရင်မှန်းချက်ကိုကိုအကောင့်ထဲမှာပေါ်နိုင်မဲနဲ့ရေရှည်ရင်မှန်းချက်ကြီးဘလောက်ကြီးပဲကြီးမားနေကြီးမားနေအရောက်မသွားနိုင်ပါဘူးခင်ဗျနော်ဒါဆိုကိုယ့်ရဲ့ရင်မှန်းချက်အိမ်မက်ဒီမှာရေရှည်ရင်မှန်းချက်ဒီမှာဆိုလို့ရှိရင်ဒီမှာကျွန်တော်ပုံလေးပြထားတာပဲလူတိုင်းမလို့ရှင်ကြောက်လားဒီအရာတွေအိမ်မလို့ရှင်ဘူးလားလူမျိုးလေးကလိုချင်တာပဲဟောနော်ပျော်ရှင်တဲ့မိသားစုဘဝလေးလိုချင်တဲ့နိုင်ငံခြားအလေခီးစစ်လေးသာသွားရှင်တာပဲဟုတ်မလားဒါကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ရည်ရှည်အိမ်မှန်းချက်ပေါ့နော်ရည်ရှည်ရည်မှန်းချက်အိမ်မက်โอเคဒီအရာတွေအကောင့်ထဲပေါ်ဖို့အတွက်ကျွန်တော်တို့ကတစ်ခုချင်းတစ်ခုချင်းတစ်ခုချင်းကိုဘာလုံးရမလဲဆိုတဲ့အရာတွေရှိဖို့လိုတယ်နော်โอเคဒီအရာတွေပိုင်ဆိုင်ဖို့အတွက်ကျွန်တော်ကတော့ဒီစီးပွားရေးမှာလူသစ်ဘဝတွေကလေဒီရည်မှန်းချက်ဆိုတဲ့ရောက်အရင်ဆုံးကိုကိုကိုငါဘာကြောင့်ဒါတွေလိုချင်တာလဲငါဘာကြောင့်ဒီလိုဘဝမျိုးပိုင်ဆိုင်ချင်တာလဲငါဘာကြောင့်ဒီအရာတွေလိုချင်တာလဲဆိုတော့တေချာစဉ်းစားပြီးတော့ဆုံးပြတ်ချက်ရှာခဲ့တာခင်ဗျเนาะဒါဆိုဒီနေ့ဒီထက်မှနားထောင်နေတဲ့လူတွေဟောဘုံမှာကြည့်နေတဲ့လူတွေအတူတူပဲเนาะမိမိလိုချင်တဲ့အရာကိုသူများတွေကမေးလို့အိမ်လိုချင်လားမင်းလိုချင်တယ်ကားလိုချင်လားလိုချင်တယ်နိုင်ငံခြားသွားချင်လားသွားချင်တယ်မိသားစုပျော်ရှင်မှုလိုချင်လားလိုချင်တယ်အဲ့လိုမျိုးပဲဗဇက်ကပဲပြောရမှာတခုချင်းတခုချင်းငါဘာကြောင့်ငါဘဝအတွက်လိုအပ်တာလဲဆိုတော့ကျွန်တော်တို့ကစစ်ဆေးဖို့လိုအပ်တယ်ပြီးတော့ရှင်ဆုံးပြချက်ချပြီးတော့တခုချင်းတခုချင်းငါဘာလုပ်ရမလဲဆိုတာအစီအစဉ်ချမှတ်ဖို့လိုတယ်ခင်ဗျเนาะဒါဆိုဒီနေ့ကျွန်တော်ကတော့ဒီအရာတွေကိုလိုချင်တယ်ဒီအရာတွေကိုလိုချင်တာဖြစ်တဲ့ကြောင့်ကျွန်တော်တခုချင်းတခုချင်းဘာအစီအစဉ်ဆလဲဆိုတော့ဝင်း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 ကျွန်တော်တို့ဝင်းဝင်းမရပဲဒီအရာတွေတည်ဆောက်လို့ရလားမရဘူးဒါကြောင့်မို့ဝင်းဝင်းခင်ဗျမိမိဝင်းဝင်းဘလောက်ရရှင်တာလဲကြည့်ခမเนาะပြီးရင်ဘလောက်ရရင်ကိုယ့်ရဲ့ဘဝအဆင်ပြေလာနိုင်မလဲလက်ရှိเนาะဝင်ဝင်ဘလောက်ရရင်လာလဲဘလောက်ရရင်ကိုယ့်ရဲ့ဘဝအဆင်ပြေလာနိုင်မလဲအရင်ဆုံးမင်းအဲ့ဒီကိုလိုချင်တဲ့ဝင်ဝင်ပမာဏဒီကိုယ့်အတွက်ဖြစ်နိုင်တဲ့ရှိရမယ်ဖြစ်နိုင်မှုရှိရမယ်
လှမ်းမိနိုင်ရမယ်အမြင်မဟုတ်ဘူးဟုတ်မလားကျွန်တော်ဒီနေ့ကိုယ့်ရဲ့အတွေးခေါ်တွေမပြောင်းလဲတွေကိုယ့်မှာအများကြီးရည်ချင်းတွေမရှိသေးမယ်နဲ့ကျွန်တော်တလ3သိန်းလို့ရှင်လို့ရလားမရဘူးဟုတ်လားကိုကိုတိုင်အစစရရအစင်သိမဖြစ်သေးမယ်နဲ့ကျွန်တော်ကတသိန်းလို့ရှင်နဲ့2သိန်းလို့ရှင်နဲ့3သိန်းလို့ရှင်နဲ့သွားမှအဲ့ဒီလူဘာမှမလုပ်ဘူးအပြစ်နိုင်ဆုံးကိုနဲ့အကိုင်းကြီးဆုံးဒီနေ့ကိုယ့်ရဲ့အတွေးခေါ်ကိုယ့်ရဲ့အသိပညာကိုယ့်ရဲ့ယုံကြည်မှုဘယ်အနေထားမှာရှိလဲလက်ရှိဝင်ဝင်နဲ့နော်အဲ့တော့ကျွန်တော်တုံးတက်မယ်ကျွန်တော်ဆိုဘယ်လိုတုံးတက်လဲကျွန်တော်ဒီစီးပွားစဝင်လာတော့ကျွန်တော်ကရေရှည်ရေမှန်းချက်ဆိုလို့ရှိရင်တနှစ်9နှစ်မှာတသိန်းပဲကျွန်တော်မှန်းတယ်9နှစ်တသိန်းရောက်ရရမယ်ဘာကြောင့်လဲကျွန်တော်တို့ထပ်မှကောင်းဆောင်တွေရတာတွေ့ရလေတသိန်းပတ်နော်ပြီးတော့ရှင်3နှစ်9000ถ้าอภิไนซงจนเราดีนี่เบโลชินเนี่ยตะละ1000 2000 3000โลชินเนี่ยโหอะคูเบဝင်ลาပြီးတော့ตะละ2ละ조사ยะล่ะไม่ได้ตะชู่เนี่ยไอ้มะผิดไหนเนี่ยไอ้อย่าอยู่มาပြီးတော့หลุดแต่คามาตะเก้ตะเก้มะผิดโลชินบาผิดแหละใส่ได้จาပြီးถั่วตัวจาอภิไนซงดีนี่โกควันโกยะยีชินบลาชิแหละဟုတ်နော်အပြစ်နိုင်ဆုံးနဲ့ကိုမန်းတဲ့ຢာနဲ့ကိုက်ညီမှုအချိန်ခါခါလာချိရမယ်ခင်ဗျဒါကြောင့်မို့ကျွန်တော်3နှစ် 5000 ရှားကိုရရမယ်တေးချတယ်နေ့စားလုံးမှာ9နှစ်လောက်တဲ့9000မပြောနဲ့တလောက်1000 2000 1000ခွဲတော့မရအောင်နော်ဒါကြောင့်ဆက်ဆက်မစီးပွားမှာ3နှစ်လောက်မဲ့9000ရတယ်ဆိုရင်မတန်ဘူးလား3နှစ်လောက်မဲ့ဆိုရင်ကိုဘွားမပြောင်းလဲဘူးလားဒါပဲ3နှစ်လောက်လို့9000ရမယ်ဆိုရင်ကိုဒီရတယ်မရှိလာနိုင်ဘူးလားဒါကြောင့်မို့3နှစ်က9000ရကိုရရမယ်ဆိုတော့စုံပြည့်ချက်ကျွန်တော်ရှာပြီးကျွန်တော်စူးစမ်းခဲ့တယ်။ဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုယ်တိုင်လည်းကိုဝင်ဝင်ဘလောက်လို့ရှင်တာလဲဘလောက်ရရင်ကိုဘဝအစဉ်ပြေလာနိုင်မလဲဆိုတော့ကိုရေးမှတ်ပြီးတော့ရှင်အဲ့ဒါကိုကိုစုံပြည့်ချက်ရှာပြီးတော့အချိန်ပေးပြီးလုပ်ဖို့လိုတယ်။ဒီအရာတွေကျွန်တော်ပြောတာလေရေမှန်းချက်ကျွန်တော်ဒီအရာတွေလို့ရှင်တယ်ဝင်ဝင်လို့ရှင်တယ်။အခုထိုင်စဉ်းစားပြီးအခုရင်ထဲပဲရောက်တာမဟုတ်ဘူး။အချိန်ကာလပေးရတယ်ခင်ဗျ။ဟုတ်လား။ငါဝင်ဝင်9000လို့ရှင်တယ်ဘာကြောင့်လို့ရှင်တာလဲဆိုတော့ကျွန်တော်အချိန်ကာလပေးရတယ်ချက်ချင်းကျွန်တော်တို့ယင်ထဲကိုရောက်သွားတာမဟုတ်ကျွန်တော်လိုချင်တဲ့အရာကိုယင်ဘက်ထဲမရောက်သွားသေးကျွန်တော်တို့လက်တွေ့မလုံးနိုင်ဘူးနော်ဒါကြောင့်မို့ကျွန်တော်က9000လို့ရှင်တယ်ဘာကြောင့်လိုချင်တာလဲအချိန်ကာလတစ်ခုတည်းပေးခဲ့ရတယ်ဒီလိုတင်တန်းတွေတက်တယ်ကုမ္ပဏီကကျင်းပပေးတဲ့တင်တန်းတွေတက်တယ်အဲ့လိုတင်တန်းတွေတက်တဲ့ခါမှာကိုယ်နဲ့တိုက်ဆိုင်မှုရှိတိုင်းရှိတိုင်းရှိတိုင်းမှာစကလုံးတစ်လုံးကယင်ထဲရောက်သွားတာအဲ့ဒါကျွန်တော်ဆုံးပြည့်ချက်ခိုင်မှာဆိုတာလှုပ်တာပဲနော်ဒါကြောင့်မို့ဒီနေ့ဒီဝင်ဝင်မျိုးတွေလိုချင်တယ်ဆိုတော့ကျွန်တော်အခုချက်ချင်းတွေးအခုချက်ချင်းတော့ရမှာမဟုတ်ဘူးเนาะအချိန်ကာလတစ်ခုခုပေးရမယ်ခင်ဗျမိတ်ဆွေတို့ပေးနိုင်တယ်ဆိုရင်ဘယ်တော့ကိုဘာကြောင့်9000လိုချင်ရတာလဲဆိုတဲ့အရာကိုယင်ထဲမှာစွဲမြဲကိန်းအောင်လွားပြီးဆိုတော့မိတ်ဆွေလိုချင်တဲ့အရာတွေဖြစ်လာဖို့အတွက်ဘာမှမခက်ခဲတော့ဘူးเนาะโอเคဝင်ဝင်ချိပြီဆိုလို့ရှိရင်ဒီမှာကျွန်တော်ပြထားတဲ့အိမ်ကားအချိန်လွတ်လပ်မှုမိသားစုကျမ်းမာရေးအလဲခီးစင်ဆက်သမောစီဝါမှာပေးထားတဲ့လပါတဲ့ရှစ်ချက်အလုံးသိနေပြီဒါပဲဒါလူဟောင်းလေးဆိုရင်ဟုတ်တယ်မလားဒါတွေကိုဘာကြောင့်လိုချင်တာလဲဆိုတာကိုရှင်းရမယ်အိမ်လူတိုင်းကတော့အိမ်ကောင်းကောင်းလိုချင်တာပဲဘာကြောင့်လိုချင်တာလဲကိုတိုင်းတဲဆုပ်လေးနဲ့မနေဘူးမနဲ့အိမ်ကောင်းကောင်းဆိုတဲ့ဘာကြောင့်လိုချင်ရလဲဆိုတဲ့အကြောင်းသိပါမလားနော်ဒါတွေပေါ့ကိုအိမ်ကောင်းကောင်းနဲ့နေရှင်တယ်အဲ့ဒီကိုတဲဆုပ်လေးနဲ့နေခဲ့ရတဲ့ဘဝကဘယ်လောက်ထိကြော်ရှင်မှုကောင်းလဲစဉ်းစားကြည့်ကြည့်နော်ဟုတ်လားအဲ့ဒီလိုမျိုးပဲကျွန်တော်တို့ဒီနေ့ကားတွေလည်းထားပါတော့ပြီးလို့ရှိရင်ဒီနေ့အချိန်လွတ်လပ်မှုလို့ရှင်နေတဲ့ဒီအချိန်လွတ်လပ်မှုရဲ့တန်ဖိုးကျွန်တော်တီးဖို့လိုအပ်တယ်အချိန်မလွတ်လပ်ခြင်းအဖြစ်သူများနေစာလက်ကစာလုံးမှာလှုပ်ခြင်းအဖြစ်ကျွန်တော်တို့ဘဝဘယ်လောက်ထိနာကျင်မှုကောင်းလဲเนาะအဲ့ဒါကြီးတစ်ခုချင်းတစ်ခုချင်းစဉ်းစားမှကျွန်တော်ဒါတွေဘာကြောင့်ငါဘဝတဲ့လိုအပ်တာလဲဆိုတော့ကျွန်တော်တို့ကစဉ်းစားတွေးခေါ်ထားပြီးတော့ကိုယ်မှညာထဲမှာအမြဲတမ်းရှိနေမှဒီနေ့ကျွန်တော်တို့အပြင်မှာလက်တွေ့အလောက်လောက်တဲ့ခါမှာလွယ်ကူမှုရှိမှာလေဟုတ်မလားကိုယ်ကိုယ်တိုင်ဒီအရာတွေရှားနိုင်မလားမရနိုင်မလားဘာကြောင့်လိုချင်တာလဲဆိုတာမသိမယ်နဲ့ကျွန်တော်တို့အပြင်ကလူတွေသွားပြောရလားအပြင်ကလူတွေကျွန်တော်သွားကြည့်လိုက်ဒီလူပါလို့ရှင်တာလဲကျွန်တော်ပြောမသိမယ်နဲ့သွားမိတ်ဆက်လို့မရအောင်ဟောနော်ဒီနေ့မိမိကိုယ်တိုင်ဘာကြောင့်လိုချင်တာလဲဆိုတော့ကောင်းကောင်းသိမှကျွန်တော်သူများသွားမိတ်ဆက်လို့ရမှာပေါ့ဒီနေ့သူများအခွင့်အလမ်းပေးတဲ့ခါမှာခက်လားလွယ်လားကျွန်တော်လူတယောက်ကြည့်လိုက်တဲ့ခါမှာ तू ဘာလို့အံ့နေတာလဲကျွန်တော်တို့မသိမယ်နဲ့ကျွန်တော်ပြောရှင်တာပဲသွားပြောနေရလားဒါကြောင့်မို့ခတ်တာเนาะဒါဆိုမိမိတစ်ခုချင်းတစ်ခုချင်းမှာစဉ်းစားပါမိမိဘာကြောင့်ဒီအရာကြီးလိုချင်တာလဲဘာကြောင့်လိုအပ်တာလဲဆိုတော့ကိုကိုကိုသိချင်နားလဲထားမှာဒီနေ့ကျွန်တော်တို့သူများတွေကိုဒါတွေသွားပြီးလို့ရမှာလူတိုင်းမလို့ရှင်ဘူးလားမရှင်ဘူးလူတိုင်းလို့ရှင်တယ်နင်ဘာကြောင့်လို့ရှင်ဘာကြောင့်လိုအပ်တာလဲနင်ဘာကြောင့်လိုအပ်တာလဲကိုမေးမဟုတ်နော်နင်ဘဝတည်းဘာကြောင့်ချီးတင်တာလဲဆိုတော့ကိုမေးနိုင်မှသူများကစိတ်ဝင်စားမှာလေ
ဟုတ်တယ်မလားเนาะဒါပေမဲ့โอเคဒါအရင်ဆုံးနေမိမိမျက်ကိုမိမိဒီဥစ္စာကိုရှာဖွေရမှာခင်ဗျစလိုင်းကနှိပ်လို့မရအောင်เนาะတစ်ချက်နှိပ်ပေးမယ်တစ်ချက်โอเคအဲ့ဒီကိုလိုချင်တဲ့အရာတွေကျွန်တော်တို့เนาะတိကျပဲကိုရေးမှတ်ထားပြီးကိုပါလို့ချင်းပါလို့ချင်းလဲကိုလက်တိလဲတိသွားပြီဒီမှာမိမိလိုချင်တဲ့အရာတွေကိုတရားရာခိုင်နှုန်းရနိုင်တယ်ဆိုတာယုံကြည်ရမှာခင်ဗျယုံကြည်ရမယ်အခုနကျွန်တော်ပြောခဲ့တဲ့เนาะရေမှန်းချက်တွေဝင်ဝင်ဘလောက်လို့ရှင်လဲခြာရေးခိုင်းနေဘလောက်ဘလောက်เนาะအိမ်နေခြာနေကားတွေမေးလိုက်တဲ့ခါမှာလို့ရှင်နေမိမိဘာကြောင့်ဘာအတွက်လို့အထာတွေလဲကိုတိသွားပြီမိမိဆက်ဆက်မောစီဝိုင်းမှာကိုလို့ရှင်နေအရာတွေအလုံးတရားရနိုင်မယ်ဆိုတာယုံကြည်လားယုံကြည်လားခင်ဗျဟောမဘာကြောင့်မှရေးတဲ့လူတွေလဲကြီးနေတဲ့လူတွေရေးတော့ယုံကြည်လားခင်ဗျမိတ်ဆိတ်ယုံကြည်ရမယ်ဘာကြောင့်လဲကျွန်တော်ယုံကြည်လို့ကျွန်တော်ရလာပြီလေဟောလားကျွန်တော်မယုံကြည်ခဲ့ရင်ယုံကြည်မှုမတည်ဆောက်ခဲ့ရင်ကျွန်တော်ဒီနေ့ဆက်သက်မော်စီဝိုင်းမှာချီးနေမှာမဟုတ်ဘူးဟုတ်လားတရားယုံကြည်တဲ့သူဒီနေ့ကိုယ့်ရဲ့ယဉ်မှန်းချက်နဲ့ကိုယ့်ရဲ့ယုံကြည်မှုနဲ့ကိုလိုချင်တဲ့အရာတွေအမြဲတမ်းချိတ်ဆက်ပြီးနေ့စဉ်မိတ်ဆွေအလောက်လောက်ကြာနှစ်နှစ်သုံးနှစ်မိတ်ဆွေဝင်ဝင်တိုင်းနေရှိမရစရာကြောင်းလုံးမမရှိဘူးဟုတ်လားကျွန်တော်အဲ့ဒီလိုမျိုးချိတ်ဆက်ပြီးယဉ်မှန်းချက်ယုံကြည်မှုကိုချိတ်ဆက်ပြီးကျွန်တော်နေ့စဉ်နေ့စာလုံးနဲ့တွဲလို့ပြီးစူးစမ်းတာအဲ့တော့ဆက်ဆက်မစီးပွားရစာလုတ်ခဲ့တော့နေ့စာလုတ်နဲ့တွဲလို့ရောဆိုလို့ရှိရင်တနေ့ကိုအနည်းဆုံး16နာရီလောက်အလုပ်လုပ်တယ်။နော်။ဒါဆိုဒီနေ့ကျွန်တော်တို့တွေဝင်ဝင်တိုင်းနေရှိလို့ရှိနေနေ့စာလကစာလုတ်ကလွန်မြောက်ရှင်နေဆိုတဲ့သူတွေမိမိဆက်ဆက်မစီးပွားရနေ့စဉ်အချိန်ပန်းနာရီပေးပြီးလုပ်ပြီလေ။ဟုတ်လား။အချိန်ပို့ပေးတဲ့လူကယုံကြည်လို့ခမ ्या မပေးတဲ့လူကမယုံကြည်လို့ဟုတ်လား။အဲ့တော့ကျွန်တော်တို့လိုချင်တဲ့အရာတွေကျွန်တော်တို့ကလဲရဲမှရမှာမလဲရတဲ့လူတွေကမယုံကြည်လို့ပဲเนาะဒါဆိုဒီနေ့ဒီလိုမျိုးစနေနေ့ပတ်စင်မှာဒီလိုတင်တန်းနေမလာတဲ့လူတွေကဒါပါကြောင့်လဲမလဲရဘူးဟုတ်တယ်မလားမယုံကြည်တော့မလဲရဘူးမလဲရရင်သွားနေစားလုံးမှာသွားပြန်လုံးလဲရတဲ့လူတွေပဲရတာเนาะအကြောင်းမိမိလဲရတဲ့လူဖြစ်ပြီလားဟုတ်လားဖြစ်ပြီဆိုမှကျွန်တော်ဒီနေ့ဒီအရာတွေကိုမကြခင်ကျွန်တော်တကယ်ပိုင်ဆိုင်ခွင့်ရလာမှာဒါကြောင့်မို့ယုံကြည်မှုဆိုလို့ရှိရင်ဒီနေ့ဆက်ဆက်မစီးဘဲမကျွန်တော်ဘယ်အရာနဲ့တိုင်းတာလဲယုံကြည်တဲ့ယုံကြည်ဖို့ကျွန်တော်ဘယ်အရာနဲ့တိုင်းတာလဲဘယ်အရာနေနဲ့တိုင်းတာလဲခင်ဗျဘယ်အရာနေနဲ့ဆုံးဖြတ်ပေးလဲဒီနေ့ဒီအချိန်မှာဆိုလို့ရှိရင်ညီလေးညီမလေးတို့အရာနှမလွယ်ကူတယ်ကျွန်တော်ဝင်လာတော့ဆိုလို့ရှိရင်ဒီနေ့ဒီလိုမျိုးအောင်မြင်နေတဲ့လူတွေအများကြီးမရှိသေးဘူးเนาะကျွန်တော်ဝင်လာတော့ဆိုလို့ရှိရင်ဒီနေ့ဒါကြီးမဆုလိုက်ဝင်လို့ကျွန်တော်တို့ upline လို့လောက်ကိုစာမင်းလို့ကိုမင်းကျော်လို့လောက်ပဲရှိသေးလားအများကြီးမရှိသေးဘူးဝင်ဝင်တိုင်းနေရှိရတဲ့လူတော်မှမရှိသေးဘူးဒီနေ့ဝင်ဝင်တိုင်းနေရှိရတဲ့လူတွေအများကြီးပဲဟုတ်မလားရုံးလိုက်အများနဲ့မတွေ့ရအောင်လားနော်တင်နာခမရီသွားရင်အများကြီးမတွေ့ရအောင်လားသိပါရဲ့ဒါကိုတိုင်းတာလို့ရတယ်ဟုတ်နော်တကယ်ရနေရတဲ့ဒီနေ့ဆက်ဆက်မစီးပွားရေးမှာစူးစမ်းပြီးတော့ကိုပိုင်အိမ်တွေကိုပိုင်ကားတွေဝင်ဝင်တိုင်းနေရှိရနေတဲ့လူတွေတွေ့နေပြီးမယုံကြည်သေးဘူးဆိုရင်တော့ဒါကို့မှာပဲအခက်ခဲနော်ကို့ရဲ့အတွေးခေါ်ပဲပြဿနာဒါကိုအရင်ရှင်းတီရာကိုကိုမဖြေရှင်းနိုင်မယ်နဲ့အောင်မြင်ရှင်းနဲ့အောင်မြင်ရှင်းနဲ့ထိုင်အောင်လို့သူ့လိုလိုရလာမှာမဟုတ်ဘူးနော်အဲ့ကြောင့်ဒီနေ့ကုမ္ပဏီလည်းကောင်းနေပြီနီးစနစ်လည်းမကောင်းလားကုမ္ပဏီကောင်းလို့နီးစနစ်ကောင်းလို့ဒီနေ့ဒီလိုတွေဝင်ဝင်တိုင်းနေရှိရပြီကျွန်တော်တို့ထက်ကကောင်းဆောင်တွေကိုပိုင်အိမ်တွေကိုပိုင်ကားတွေရှိနေတာလေနော်ဒီຢာတွေမကောင်းဆိုဒီလူတွေရှိလာမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ဒီနေ့မိမိကိုကိုမိမိပဲတကယ်ကိုကိုကိုယုံကြည်မှုရှိအောင်ပဲနေဖို့လိုတယ်နော်ဒါကြောင့်ကျွန်တော်ဆိုလို့ရှိရင်တရားရခံတော့ယုံကြည်တယ်ဘာကြောင့်လဲကုမ္ပဏီကောင်းနေပြီကုမ္ပဏီပိုင်ရှင်တထေးတွေနော်စိတ်နေစိတ်ထားတဘောထားတွေကောင်းနေပြီဒီလိုကောင်းမွန်တဲ့နေရာဒီလိုကောင်းမွန်တဲ့အခွင့်အလမ်းမှာရောက်နေတာဖြစ်တဲ့ကြောင့်ပေါ့ငါရကိုရမယ်ဆိုတော့ယုံကြည်မှုလုံးဝမပြောက်တော့เนาะအဲ့ဒီယုံကြည်မှုရှိမှတာဒီမဲ့ကျွန်တော်တို့ကခုနပြောကလို့လဲရဲမှာပေါ့ဟုတ်လားအခက်ခဲတွေကြုံလာရဲ့အခက်ခဲတွေကိုမကြောက်ဘူးဟုတ်လားတင်တာတွေသွားလဲပတ်စံကုန်မှာမကြောက်ပင်မမှာမကြောက်ဘူးလဲရဲတယ်ဒါကြောင့်ကျွန်တော်ဆိုလဲရဲတယ်ပေါ့ဒါကြောင့်ဆက်ဆက်မစီးပွားရေးစလုပ်ခဲ့ရဆိုလို့ချင်း16နာရီလောက်နေ့စားလုံးမှာ12နာရီလောက်တယ်ဆက်ဆက်မစီးပွားရေးမှာပြန်လိုက်4နာရီ5နာရီပြန်လုပ်တယ်အဲ့လိုမျိုးပင်မခံပြီးတော့လုပ်ခဲ့တာเนาะဒါဘာကြောင့်လဲဒီလိုကိုလိုချင်တဲ့အရာတွေရမယ်ဆိုတော့ယုံကြည်ခဲ့လို့လဲရတဲ့ဘလောက်ပဲပင်ပန်းပါစေကျွန်တော်တို့ကငါးနှစ်ပဲလှုပ်လှုပ်ရှင်တာလေဟုတ်လားအနှစ်40အလုပ်လှုပ်ရှင်တာမှမဟုတ်တာเนาะငါးနှစ်ပဲတော့ကျွန်တော်ပုတ်ပြက်လုပ်မယ်မဟုတ်လားဟုတ်ပါရဲ့ဒါဆိုဒီနေ့မိမိဘယ်နှနေရှိပြီလဲဟုတ်လားပြန်ပြီးလူဟောင်းနေဖြစ်ရင်တောင်းတကြည့်ကြည့်ကျွန်တော်တကယ်ငါးနှစ်ပဲเนาะအလုပ်လုပ်ပြီးတော့ဝင်ဝင်သိမ်းနေရှိရပြီလို့ရှင်တဲ့ဖက်စစ်အင်ခံရရှင်နေဆိုဒီနေ့ကိုယ့်ရဲ့လှုပ်ပုံလှုပ်နီးကငါနဲ့တကယ်ရနိုင်ပြီလားပြန်စစ်ဆေးပြီးတော့ဒီနေ့မရနိုင်သေးဘူးအချိန်တွေဖြုံးခဲ့တယ်ဆိုရင်
ပို့ပြီးတော့လောက်ဖို့လိုတယ်ပို့ပြီးတော့စူးစမ်းဖို့လိုတယ်ဒါမှကျွန်တော်၅နှစ်လေးနဲ့ကိုလိုချင်တဲ့ຢာတွေရမှာเนาะโอเคပြီးတော့ရှင်ကိုလိုချင်တဲ့ຢာတွေအာဒါဆိုအရာတော့မှအရေးကြီးသွားပြီเนาะကျွန်တော်အကြိုက်ဆုံးချက်လည်းဖြစ်တယ်ကိုလိုချင်တဲ့ຢာကိုအတွင်းကဘာမှာခိုင်မြဲအောင်အရင်တိဆောက်ထားပါခုနကကျွန်တော်ပြောသွားပေးခဲ့တဲ့အရာတွေအားလုံးဒီနေ့မိတ်ဆွေအတွင်းကဘာထဲမှာတိဆောက်ထားပြီလားနော်တေချာတယ်မိမိရဲ့အတွင်းကဘာထဲမှာမခိုင်မြဲသေးဘူးဆိုရင်လှုပ်လိုက်မလှုပ်လိုက်လှုပ်လိုက်မလှုပ်လိုက်ပဲဖြစ်နေမှာနော်နည်းနည်းလှုပ်တယ်နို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 ညင်းတဲ့ခါမှာမလှုပ်တော့နော်နည်းနည်းလှုပ်ပြီးများများလှုပ်ရှင်တာပေါ့ဟုတ်လားနည်းနည်းလှုပ်ပြီးများများလှုပ်ရှင်တယ်အခက်အခဲပြဿနာကြုံလဲမလှုပ်ရှင်တော့ဘူးနောက်ပြန်ဆုတ်တယ် up line down up line နေပြောလဲမကြိုက်ဘူးဒါတွေကကိုယ့်ရဲ့အတွင်းကဘာမှာမိတ်ဆွေတို့လိုရှင်တဲ့ရည်မှန်းချက်တွေမိတ်ဆွေတို့ခိုင်မြဲအောင်မတည်ဆောက်ထားလေလို့နော်ကျွန်တော်ဆိုရင်ခိုင်မြဲအောင်တည်ဆောက်ခဲ့တယ်နော်အဲ့လိုခိုင်မြဲအောင်တည်ဆောက်ခဲ့လို့ပဲဒီနေ့ဆက်ဆက်မောစီးပွားမှာအများကြီးမတော်မနဲ့လဲနှစ်နှစ်နဲ့နှစ်သိန်းရတယ်မတန်ဘူးလားဒါဆိုမိမိကြည့်နော်ခိုင်မြဲအောင်တည်ဆောက်ဖို့လိုအပ်ပါတယ်ခင်ဗျဒီနေ့ကိုယ့်ရဲ့အတွင်းကဘာထဲမှာခိုင်မြဲအောင်တည်ဆောက်ဖို့ဆိုရလဲခုနကျွန်တော်ပြောခဲ့လို့ပဲအချိန်ပေးဖို့လိုတယ်เนาะအချိန်ပေးဖို့လိုတယ်ကျွန်တော်ဒီနေ့ဒါဘာနဲ့နိုင်ဝီထပ်ပြောပြပေးရှင်တယ်ဆိုလို့ရှိရင်တပ်ပင်ပေါ့เนาะဥပမာတပ်ပင်တပင်အပင်ထွက်လာတယ်ဒီအပင်ကအချိန်ကောင်းကောင်းနဲ့ကြီးထွားဖို့အတွက်သူ့မြေကြီးထဲမှာအမြင့်ကုတ်အားကောင်းဖို့မလိုဘူးလားအဲ့ဒီအမြင့်ကုတ်အားမကောင်းတဲ့အပင်ကမြန်မြန်ဆန်ဆန်ကြီးထွားပါမလားမကြီးတော့ဘူးဒါကြောင့်တပင်နေရာလဲတဘာဝအတိုင်းပဲသူတို့အပင်ထွက်လာတယ်အပင်ထွက်လာပြီးတော့ကိုဘယ်လိုလဲကိုထင်သားတဲ့မျိုးကြီးထွားမှုမမြန်တာဘာကြောင့်လဲဆိုတော့သူ့ရဲ့အမြင့်ကုတ်အားမခိုင်မာနေလို့နော်သူ့ရဲ့အမြင့်ကုတ်အားလာခိုင်မာကြည့်လိုက်အပင်ကတလားနှစ်လားဆိုလို့ရှိရင်အကြီးဖြစ်တော့နော်ဒါဆိုဒီနေ့ကျွန်တော်လူတွေရဲ့တဘာဝကလည်းဒီလိုပဲကိုယ့်ရဲ့လှုပ်ဆောင်မှုအားမကောင်းသေးတာဘာကြောင့်လဲကိုယ့်ရဲ့အသွင်းကဘာမှာကိုယ့်ရဲ့ရည်မှန်းချက်တွေမခိုင်မြဲလေးလို့ပါနော်ဒါကြောင့်မိမိတို့တွေကိုယ့်ရဲ့အသွင်းကဘာထဲမှာခိုင်မြဲအောင်တည်ဆောက်ဖို့လိုတယ်အဲ့ဒါပါလဲဆို why ပေါ့ပြောမယ်ဆိုရင်နော်ကိုယ့်ရဲ့ why ပေါ့ဟုတ်မလား why ပဲတတ်ဘူးလားမတတ်ဘူးကို why ကိုတွေးလားမတတ်ဘူးရှိပြီလားစစ်နော်အကြောင်းအလုံးလုံးတဲ့ခါမှာပြဿနာမကြုံမဲနဲ့ဘာမှမအောင်မြင်ဟောနော်ညင်းဆိုတဲ့သူတွေတွေးမှာကြောက်တယ်ဆိုရင်တော့ဘယ်တော့မှမအောင်မြင်ကျွန်တော်ဒီနေ့ကိုယ့်ရဲ့ wine ကိုကိုယ့်ရဲ့အသွင်းကဘာထဲမှာခိုင်မြဲအောင်တိဆောက်ထားတဲ့ခါမှာပနေရောက်ညင်းစုံညင်းစုံကျွန်တော်ဂယူမဆိုင်ဘူးတနေ့ရောအယောက်90အယောက်100သွားမိတ်ဆက်တယ်တယောက်မှမရတဲ့နေ့လည်းရှိတယ်ဂယူမဆိုင်ဘူးကိုယ့်ရဲ့လုံရမယ့်အရာကိုဇက်တိုက်ဇက်တိုက်နေ့စဉ်နေ့စဉ်နေ့စဉ်လုပ်တယ်ခင်ဗျဒါဆိုဒီနေ့မိမိတို့ရောအချိန်နေအားတယ်နေစာလုံးကလွတ်မြောက်ထားတယ်အဲ့ဒီ24နာရီမှာကိုယ်လိုချင်တဲ့ရလဲရဖို့ကိုဘာတွေလုပ်လဲပြန်မေးကြည့်ကြည့်ဆယ်ယောက်မိတ်ဆက်တယ်မရဘူးမလုပ်ဘူးဒါအောင်မြင်သူမဟုတ်ဘူးဟုတ်နော်များများလှုပ်ဖို့လိုတယ်ဒီနေ့ငါ20ရာခိုင်နှုန်းလှုပ်တယ်ရလဲမရဘူးနောက်နေ့40ရာခိုင်နှုန်းလှုပ်မယ်နောက်နေ့40ရာခိုင်နှုန်းလှုပ်တယ်များဘူး50ရာခိုင်နှုန်းရာခိုင်နှုန်းတိုးပြီးလှုပ်ရမယ်မဟုတ်ဘူးလားအဲ့လိုရာခိုင်နှုန်းတိုးပြီးလှုပ်နိုင်ဖို့တဲ့ဒီနေ့မိမိခိုင်မြဲနေပြီလားကိုရဲ့အသွင်းကဘာထဲမှာကိုရဲ့ရည်မှန်းချက်တွေကိုခိုင်မြဲအောင်မတိဆောက်ထားနိုင်ရင်တေးချပါတယ်အခက်ခဲရိုက်ခတ်တာနဲ့ကိုနောက်ဆုံးမှာပဲเนาะအဲကြောင့်မို့အရန်နမအရေးကြီးတဲ့ချက်ဖြစ်တယ်เนาะโอเคမိမိရဲ့အာနေချက်နဲ့အာတာချက်ကိုတည်ထားရမယ်เนาะအော်မိမိယုံကြည်မှုရှိတဲ့သူလားမိမိကကြောက်စိတ်ရှိတဲ့သူလားဖြည့်ချင်းအရင်ဆုံးကိုအရင်ဆုံးတည်မှကျွန်တော်ဒီစီးပွားရေးစဝင်လာတော့ကျွန်တော်အကုန်လုံးရှိတယ်ယုံကြည်မှုလည်းမရှိဘူးကြောက်စိတ်လည်းရှိတယ်ကျွန်တော်ဒီပွားလာစကားပြောတုံးနေဟုတ်လားเนาะတူလားအခုစကားပြောတုံးလားတလားနော်ကျွန်တော်အဲ့ဒီကြောက်စိတ်တွေအဲ့ဒီယုံကြည်မှုတွေမပြောင်းလဲနိုင်ခဲ့ဘူးဆိုရင်ဒီနေ့တလားနှစ်သိန်းရပါမလားမရဘူးပြောင်းလဲနိုင်လို့ရတယ်ဆိုဒီနေ့မိမိပြောင်းလဲနိုင်မလားမရဘူးမေကိုကိုအဖြေဟုတ်လားကိုကိုမေကိုကိုပြန်ဖြေဒါမှကိုကိုပြောင်းလဲနိုင်မှာကျွန်တော်တို့ဒီနေ့ app line တွေကိုယ့်ရဲ့ခေါင်းဆောင်တွေပါကြောင်းမလို့နေအလုပ်လုပ်တာတွေနဲတယ်နေကြောက်စိတ်ရှိတယ်နေအလုပ်လုပ်ကမှယုံကြည်မှုမရှိဘူးယုံကြည်မှုတွေရှိအောင်လုပ်ဆိုပြောလို့ရှိရင်ခေါင်းမင်းညိတ်သွားတာပြန်မလုပ်ဟုတ်နော်ခေါင်းမင်းညိတ်သွားတာပြန်မလုပ်အဲ့ဒီပြန်မလုပ်တဲ့အရာတွေကပဲကိုယ့်ကိုမအောင်မြင်တာနော်ကိုပြန်လုပ်ကြည့်ကြည့်တာကို့မှာဒီနေ့ယုံကြည်မှုတွေရာခိုင်တော့အပြေးဝရှိမယ်အလုပ်လုပ်တဲ့ခါမှာယုံကြည်မှုကအပြေးဝနော်ကို့မှာကြောက်စိတ်တွေမရှိဘူးကိုလုပ်တဲ့အခွင့်အလမ်းကောင်းနေတာကိုသိနေပြီဗျာသူများပြောပြပေးမှကြောက်တယ်ဟုတ်လားမလားခွ
ဖွင့်လန်းကောင်းနေပြီကောင်းလာတိလို့ကိုစူးစမ်းရဒါပေမဲ့သူများမပြောရဲဘူးတဲ့ကြည်ရနော်ဟုတ်လားကိုအဲ့လိုလူပါလားနေ့စဉ်နေ့စဉ်ပေါ့ဟုတ်လားမလားဒါကြောင့်မို့ဒီနေ့ယုံကြည်မှုရှိရှိနဲ့ကြောက်စိတ်တွေမရှိပဲအမြဲတမ်းကျွန်တော်အလုံးလုံးနိုင်မှုကြောင့်ကိုနော်တတိနဲ့ထိန်းနိုင်မှုလို့တယ်ပေါ့နော်တတိနဲ့နော်ကိုတတိနဲ့ထိန်းနိုင်မှုလို့တယ်ငါလောက်တဲ့စီးပွားရေးကတလောက်ကောင်းနေလားဟုတ်မလားငါဘာကြောင့်မပြောပြရဲရမှာလဲနော်ဘာကြောင့်ငါယုံကြည်မှုရှိရှိမလုပ်ရဲရမှာလဲကိုနေ့စဉ်အဲ့လိုတတိပေးလိုက်တဲ့ခါမှာအိုးပြန်ပြီးလှုပ်ရှင်လာကျွန်တော်ဆိုအဲ့လိုမျိုးတတိပေးတယ်နော်အဲ့လိုတတိမပေးဘူးဆိုလို့ချင်းအိုးတငယ်ချင်းတွေပြောတယ်မင်းမဖြစ်ဘူးမင်းမလုပ်နိုင်ဒီစီးပွားမကောင်းဘူးခါကြပြောတဲ့ခါမှာမလုပ်ရှင်တော့ဘူးနော်အဲ့လိုမျိုးတွေတရက်နှစ်ရက်သုံးရက်တစ်ပတ်ကြာသွားတဲ့ခါမှာဘာဖြစ်လဲအချိန်ကြာသွားတယ်ကိုဘာမှမလုပ်လိုက်ရပဲအရှင်ဒီနေ့လိုမျိုးပေါ့အာလာဆာမှာယာတူးယူမယ်တဲ့15ရက်ရှိသွားပြီဘာမှမလုပ်လိုက်ရသေးတယ်ဒီလာမှာဒေါင်းလိုင်းမိတ်ဆက်ရပြီလားမရသေးတဲ့လူတွေပါလားရတဲ့လူတွေအရင်လက်ထောက်မအောင်ရတဲ့လူနော်ကြည်ဝမ်းနော်โอ้ยานะมาต่อจ้ะไม่ยาได้หลูดิบาลงนี่แหละเนาะเปลี่ยนเว้ยจิๆฮะล่ะเนาะด่าริอ่ะอภิเว้ยเนาะเราออมเย็นน่ะไม่ออมเย็นสุดาฮะล่ะเราดีอาหารนี่เนี่ยนิสินนิสินกุกๆต้องตัดไปเอาเลุได้คามาเลยนิสาลงเนี่ยต้วยลุได้ตะนิ้งกวนนี่อปัดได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 หลูติ2รอบ3รอบ2รอบ3รอบมาป่าได้นี่ไม่ရှိด่านิสาลงเนี่ยต้วยลุดาเนาะฮะล่ะนิสาลงเนี่ยต้วยลุดาบาจองอาลอดิลุ่นไหนดาเลยကျွန်တော်တိဆောက်ထားတယ်เนาะကျွန်တော်မကြောက်ဘူးတိဆောက်ထားတယ်ယုံကြည်မှုမရှိဘူးကျွန်တော်များများလေ့ကျင့်ထားတယ်ကြောက်စိတ်ရှိတယ်များများပြောတယ်အစပိုင်းမှာဆိုလို့ရှိရင်ကျွန်တော်သူများဖုံးထိုးလာတဲ့စကားတော့မပြောရဲဘူးเนาะသူများဖုံးနမယ်ရတယ်အလုံးစိတ်ဝင်စားလို့တယ်ကျွန်တော်ဖုံးမျိုးချင်းဟုတ်လားစကားမပြောရဲဘူးဒါမဲ့ကျွန်တော်ဒီကိုယ့်ရဲ့အားနည်းချက်အားသာချက်ကိုကိုပြုပြင်ပြောင်းလဲပြီးတော့စူးစားလာခဲ့တဲ့ခါမှာအလုံးလုံးတဲ့ခါမှာရလာရလာတယ်ခင်ဗျဒါကြောင့်မို့ဒါကိုကိုကိုရှာဖွေမှုပိုင်းထဲမှာဒါအရင်ဆုံးလောက်ရမယ့်အရာကျွန်တော်ကိုယ်တိုင်လူတစ်ဘဝတည်းတို့မျိုးကိုကိုကိုလောက်ခဲ့တဲ့အရာဖြစ်ပါတယ်နော်โอเคဒါနံပါတ်1ရှာဖွေတာပြီးသွားပြီဆိုလို့ရှိရင်မြင့်တင်ရမယ်နော်နံပါတ်2မှာကျွန်တော်တို့မြင့်တင်ရမယ်ဘာကြောင့်မြင့်တင်ရတာလဲကိုကိုကိုမမြင့်တင်နိုင်ရင်ဒီနေ့ကျွန်တော်တို့ကကြံခဲ့မှာပဲနော်ကိုကိုကိုမမြင့်တင်နိုင်ရင်ကျွန်တော်တို့ကြဆုံးမှာပဲဟုတ်လားဒါကြောင့်မိမိကိုကိုမိမိမြင့်တင်ရမယ်ဒါကြောင့်မြင့်တင်ရတယ်ကျွန်တော်ဒီနေ့နေစာလုံးလုံးနေတာမဟုတ်ဘူးစီပွားရေးလုံးနေတာเนาะဘဝပြောင်းလဲဖို့အတွက်အလုံးလုံးနေတာထမင်းစားရဖို့အတွက်မဟုတ်ဘူးเนาะတေချာပါတယ်ထမင်းစားရဖို့အတွက်ပဲဆိုမမြင့်တင်နေရတယ်လူတွေကဒီမြင့်တင်တဲ့ပိုင်းမှာအရာနှမပြင်းကြတယ်ဝင်လာတဲ့လူတိုင်းလူတိုင်းကျွန်တော်ဒီနေ့ဆက်ဆက်မောစီပွားမှာလောက်လာတဲ့၄နှစ်တာ၅နှစ်ဝင်းကျင်မှာကျွန်တော်ကြုံတွေ့လာခဲ့တဲ့အတွေ့အကြုံတစ်ခုဟာဒီနေ့လူအပြန်အောင်မြင်ရှင်လို့ဝင်လာတယ်အဲ့ဒီမြင့်တင်တဲ့ပိုင်းမှာကိုယ့်ကိုယ်ကိုမလုံနိုင်ကြလို့ကြာချုံသွားတာအများကြီးပဲနော်ဒါဆိုမိမိဒါဒီအချက်ကိုလုံနိုင်မယ်ဆိုလို့ရှိရင်မိမိကျင်းသိပေါအောင်မြင်မှာပဲဒီနေ့ကိုမမြင့်တင်နိုင်ခစ်ကာလကအမြဲတမ်းပြောင်းလဲနေတာကိုရဲ့ဒါတွေမမြင့်တင်နိုင်ဘူးဆိုလို့ရှိရင်ကိုကြံခဲ့မှာပဲနော်ဒါကြောင့်မို့မိစလို့ကြီးကြီးလို့ရပါတယ်အရင်တော့ကဆိုတန်ဖိုးရှိတဲ့အရာတွေပေါ့ဟုတ်မလားဒီနေ့ဒီချိန်မှာမမြင့်တင်နိုင်လို့ပျောက်သွားတာတွေမရှိဘူးလားရှိပါသေးတယ်ဘာနဲ့နိုင်ပြောင်းမယ်ဆိုအရင်တော့ဆိုဒါ Nokia ဖုန်းလေးတွေမရှိဘူးလားရှိပါသေးတယ်ကျွန်တော်ထိုင်းနိုင်ငံဆလာတော့ဆို Nokia ဖုန်းလေးတွေအများမကြိုက်တယ်ကင်လို့လဲကောင်းမှကောင်းပဲနော်ဈေးလဲအရင်မကြည့်ဘူးအဲ့ဒီဖုန်းလေးအခုရှိသေးလားရှိပါဘူး။ဘာကြောင့်လဲ Nokia ဖုန်းမကောင်းလို့လား။မကောင်းပါဘူး။ဒါမဲ့ဒီနေ့ခင်မှာမရှိတော့ဘူး။ဟုတ်မလား။ तू ကမမြင့်တင်နိုင်ဘူးလေ။နော်ခင်နဲ့ like လူတွေကြိုက်အောင်မမြင့်တင်နိုင်တဲ့အခါမှာဒီနေ့ပျောက်သွားပြီမလား။ဒါကြောင့်ကျွန်တော်တို့ကခင်နဲ့ night နော်လူတွေရဲ့အကြိုက်ကို light လန်လှုပ်ဆောင်ပေးနိုင်ဖို့အတွက်ကိုယ့်ရဲ့မြင့်တင်မှုတွေဒီနေ့ iPhone လိုမျိုးကိုယ့်ကိုမြင့်တင်ဒီနေ့ iPhone ဆိုတစ်နှစ်တစ်မျိုးတစ်နှစ်တစ်မျိုးမထောက်ဘူးလား။မထောက်ပါဘူး။အခုဆို iPhone 16ထွက်နေပြီ။မကန်ချင်းဘူးလား။နော်မကင်ချင်းဘူးလားနော်အဲကိုကိုကိုအဲ့လိုမျိုးမြင့်တင်ဖို့လိုတယ်ခင်ဗျဟုတ်လားနော်ဘာတွေမြင့်တင်ရမှာလဲကိုရဲ့အတွေးခေါ်ဒီနေ့မိမိရဲ့အတွေးခေါ်မြင့်တင်ရမယ်ဒီနေ့ဒီအတွေးခေါ်ပိုင်းမှာအရာနဲ့မှအရေးကြီးတယ်ခင်ဗျအရင်ဆုံးနေနဲ့ဟောပေါ်မှာကြီးနေတဲ့လူသစ်တွေရှိမှဆိုကျွန်တော်ပြောချင်တာကိုရဲ့အတွေးခေါ်ကိုပြောင်းလဲဖို့လိုတယ်နော်ဒီနေ့ဆက်ဆက်မောစီးပွားရေးကမကောင်းတာမဟုတ်ဘူးကောင်းတယ်ကိုရဲ့အတွေးခေါ်ကြောင့်ကိုကဘာမှနော်လှုပ်ဖို့တဲ့ဆုံးဖြတ်ချက်မချရဲဘူးဆိုရင်ကိုဒီအခွင့်အလမ်းကိုဆုံးရှုံးမှာပဲခင်ဗျဒါကြောင့်ကိုရဲ့အတွေးခေါ်ကအောင်မြင်တဲ့သူတွေများစွာရှိနေပြီသူတို့တော့အောင်မြင်တိုင်းနေဆိုကတော့အောင်မြင်ရမယ်ဆိုရင်အတွေးနဲ့ဆုံးဖြတ်ချက်ချပြီးလှုပ်ဖို့လိုတယ်ခင်ဗျနော်ဒါဟောမှာကြည့်နေတဲ့လူသစ်လေးတွေပါမယ်ဆိုကျွန်တော်ပြောထားပါဒီနေ့လူဟောင်းနေဆိုလို့ရှိရင်ယာထူးချင်းနေဆိုလို့ရှိရင်ကိုရဲ့အတွေးခေါ်ကိုပို့ပြီးတော့မြင့်တင်နိုင်ဖို့လိုအပ်တယ်နော်ဒီနေ့ငါပထောင်ယာထူးမှာတင့်နေတာဘယ်လောက်ကြာပြီလဲအဲ့ဒါကိုရဲ့အတွေးခေါ်ကြောင့်နော်ကိုရဲ့ယုံကြည်မှုကြောင့်ဟုတ်တယ်မလားကိုမတွေးတက်လို့ကိုမလောက်တာကိုမလောက်တော့ကိုမရတာ
ဒါကြောင့်မို့ကျွန်တော်တို့အကိုရဲ့တွေးခေါ်ကိုမြင့်တင်ဖို့ကိုရဲ့တွေးခေါ်ဘယ်လိုမြင့်တင်ရမှာလဲเนาะ slide ကနည်းနည်းဥစ္စာဖြစ်သွားတယ်ပမာဆိုအပ်လိုင်းပုံလေးတွေပါတယ်မရှိကိုရဲ့တွေးခေါ်ကိုကျွန်တော်တို့ကမြင့်တင်တဲ့ခါမှာကိုရဲ့ up line နေနဲ့เนาะကိုတယောက်တည်းနေနေလို့မရဘူးကိုရဲ့ up line နေနဲ့တိုင်ပင်ဖို့လိုတယ်ကိုရဲ့ up line နေနဲ့ဆွေးနွေးဖို့လိုပါတယ်ခင်ဗျာဒီနေ့ကိုရဲ့ up line ရဲ့အထောက်ပြပေးမှုခံဖို့လိုတယ်ဟုတ်မလားဒါမှကျွန်တော်တို့ရဲ့အားနည်းနေတဲ့တွေးခေါ်ရို့ကျွန်တော်တို့ကဟိုတိပြီးတော့ပြင်နိုင်မှဟောနော်ကိုလိုချင်တဲ့ရလက်ကိုရမှာနော်โอเคမိမိရဲ့အတွေးခေါ်ဘလို့တွေးရမှာလဲဒီနေ့ဆက်ဆက်မော်စီဝါမှာ၃ချက်တွေးရမယ်ဆိုတာမပြောပြပေးဘူးလားနံပါတ်၁ပါလဲနံပါတ်၂နံပါတ်၃တွေးတတ်တာပဲနော်အဲ့ဒီအတွေးတိုင်းကိုအလောက်လောက်လားနံပါတ်၁ကိုပိုင်စီပွားရေးလို့တွေးပြီးအလောက်လောက်လားခင်ဗျနော်ကိုပိုင်စီပွားရေးလို့တွေးပြီးတော့ကိုတကယ်အလောက်လောက်တဲ့လူရလက်မရဆရာအကြောင်းလုံးမရှိဘူးနော်ကိုရဲ့ up line တွေကဘာလို့ပါဘာလို့ပါပြောနေရအောင်ဆိုရင်တေချာတဲ့ကိုရလက်မရအောင်တင်တန်းတကိုရဲ့ up line တွေကတင်တန်းသွားလို့တိုက်တွန်းနေရအောင်ဆိုရင်ကိုပိုင်စီပွားလို့မတွေးသေးတာပဲနော်အဲ့ကြောင့်ဘာပဲဖြစ်ကိုရဲ့အတွေးနဲ့လူတယောက်ကတွေးတတ်ရင်လုံးမှာပဲနော်ကိုမလောက်တာကိုမတွေးတတ်လို့ဟုတ်တယ်နော်ဒါကြောင့်မို့တွေးတတ်ဖို့လိုတယ်လူတွေကမတွေးတတ်ရင်ဘာမှမလုပ်ဘူးတဲ့ဒါကျွန်တော်နီးပြပြောတဲ့စကားတစ်ခုပဲမှန်တယ်နော်မတွေးတတ်ရင်ကျွန်တော်တို့ဘာမှမလုပ်ဘူးနော်မတွေးတတ်တဲ့လူတွေကဒီနေ့အရာတစ်ခုခုမမြင်ရင်တော့မှသူတို့ကငါနဲ့မဆိုင်ဘူးလို့ပြောနေတာပညာမယူတတ်ဘူးနော်တခုလေးကျွန်တော်ပြောချင်တာကျွန်တော်တို့နီးပြအဲ့အတွေးခေါ်ပိုင်းနဲ့ဟိုဘယ်လိုမျိုးတင်ပြပေးလဲဆိုလို့ရှိရင်လူတယောက်ကလေတကယ်အတွေးခေါ်ကောင်းလို့ရှိရင်အပြစ်မှာဘာပဲတွေးဆက်ဆက်မောစီးပွားနဲ့ရှိပ်ပြီးတွေးတတ်ဖို့လိုတယ်တဲ့နော်ဟုတ်လားအပြင်မှာဘာအရာပဲကိုတွေ့ဆက်ဆက်မော်စီပွားရင်းနဲ့ကိုရှိပ်ပြီးတွေးနိုင်ဖို့လိုတယ်အလောက်ထိကိုရဲ့အတွေးခေါ်ကောင်းမြင့်တင်နိုင်ဖို့လိုတယ်ပေါ့နော်ကိုရဲ့အတွေးခေါ်မြင့်တင်ဖို့အတွက်ဆိုလို့ရှိရင်ဒီမှာဒီလိုနေရာလေးမှာကျွန်တော်အမြဲတမ်းတင်မယ်ဆိုတော့ကိုရဲ့အတွေးခေါ်ကြီးကောင်းလာမှာပဲနော်ဒီအထဲမှာကျွန်တော်တို့ဘာတွေတင်ပေးလဲ SN 356ကျွန်တော်တို့ဘာတွေတင်ပေးလဲခင်ဗျဘာတွေတင်ပေးတယ်လို့ထင်လဲလောက်ဆောင်ချက်တင်ပေးတယ်ပြီးတော့ရှားဖွေမှုတွေတင်ပေးတယ်ပြီးတော့အဲ့ဆိုင်356တော့မှအကုန်ရှိတယ်လှုပ်ဆောင်ချက်တွေရှားဖွေမှုတွေခေါင်းဆောင်အရေးရှိတွေအတွေးခေါ်တွေအကုန်တင်ပေးတာဒါကြောင့်အဲ့ဆိုင်356မိမိဘယ်လိုပုံစံမျိုးနဲ့တင်လဲနေ့စဉ်နေ့စဉ်တချို့တွေရှိတယ်အဲ့ဆိုင်356နေ့စနစ်ကိုနေ့စဉ်နေ့စဉ်နေ့စဉ်တင်နေရတယ်တဲ့နေ့စဉ်နေ့စဉ်တင်တာကိုယ့်ရဲ့အတွေးခေါ်မြင့်လာပြီလားနော်၃ချက်စတင်ခြင်း၄ချက်တင်ယူ၅ချက်ရှားဖွေ၆ချက်ခေါင်းဆောင်ကိုအသွေးနိုင်ပြီလားဟုတ်လားကိုမတွေးနိုင်ကိုရဲ့တွေးခေါ်မမြင့်သေးလို့လေနော်ဒါကြောင့်မို့ကျွန်တော်အရင်ဆုံးတိအောင်တင်ရမယ်နော်အရင်ဆုံး356ချက်တိအောင်တင်ရမယ်ခင်ဗျတိပြီးလို့ချင်းကိုကိုတိုင်းနားလဲအောင်နော်နားလဲအောင်ပြီးလို့ချင်းသဘောပေါက်ပြီးရင်လှုပ်ဆောင်ဖို့ပြီးလို့ချင်းငါတို့ဒါတွေဘာကြောင့်အတုံးရှားရတာလဲဆိုတော့တွေးတက်အောင်နော်ကိုရဲ့အတွေးခေါ်မြင့်လာမှကိုရဲ့ခေါင်းဆောင်မှုအရေးရှင်မြင့်လာမှကိုရဲ့ခေါင်းဆောင်မှုအရေးရှင်မြင့်လာမှကိုရဲ့လှုပ်ဆောင်ချက်တွေအားကောင်းလာမှနော်ကိုရဲ့လုံဆောင်ချက်တွေကပြည့်စုံလာမယ်ပေါ့ဒါမှကို့အသင်းဖွဲ့ထဲမှာရှိတဲ့လူတွေပြန်လဲပြီးတော့ထိမ့်သိမ့်နိုင်မှာနော်ဒါကြောင့်မို့အတွေးခေါ်ပိုင်းမှာအမြဲတမ်းမြင့်တင်နေဖို့လိုအပ်ပါတယ်ခင်ဗျာပြီးတော့ရှင်အသိပညာပိုင်းလဲကိုကိုမြင့်တင်ရမယ်ဒီနေ့ကိုသိနေတာလဲပို့ပြီးသိရမယ်ပေါ့နော်ကိုသိတာလဲပို့ပြီးသိရမယ်ဒီနေ့ကိုဘာတွေသိပြီလဲကုမ္ပဏီရဲ့အခြေခံကုမ္ပဏီပစ္စည်းစျေးကွက်တွေကိုဘယ်လောက်ထိသိပြီလဲသိပြီးဒေါင်းလိုင်းတွေပြန်ပြီးတော့လက်ဆင့်ကတင်ပြနိုင်ပြီလားနော်တိပီအဲ့ဒီအရာတွေနဲ့ကိုလက်တွေ့အလောလောတက်ပြီလားအရာမအရေးကြီးရနော်ဒါကြောင့်ကိုယ့်ရဲ့အသိပညာလည်းမြင့်တင်ဖို့လိုအပ်တယ်ခင်ဗျာအဲ့ဒီအရာတွေကလည်းတည်ထဲမှာပဲရှိတယ်နော် SN 356တယ်မှာဗတ်တော့ကိုတိတာဟုတ်ပါပြီဒါပေမဲ့မြင့်တင်နော်ဘာကြောင့်လဲကိုတိနေတာကိုလှုပ်ဖို့တွက်လောက်ပဲဆိုလို့ရှိရင်တော့တေချာတယ်ကိုအဲ့ဒါဂျာလက်ကောင်ရအောင်မှာမို့ကိုတိပြီးသားတို့မျိုးကိုယ့်ရဲ့ downline တယောက်ချင်းတယောက်ချင်းတယောက်ချင်းတိအောင်ကျွန်တော်တို့ကပြန်ပြီးတင်ပြပေးနိုင်ပြီလားအလောက်ထိတိအောင်ကျွန်တော်တို့မြင့်တင်ရမယ်နော် okay ပြီးတော့ရှင်ဒါအရေးရှင်းပေါ့နော်အရေးရှင်းပိုင်းပါလေဒီနေ့ကိုယ့်ရဲ့အရေးရှင်းစစ်ပါမယ်နော်မိမိရဲ့အရေးရှင်းကိုကိုအမြဲတမ်းစစ်ပြီးအမြဲတမ်းတုံ့တက်နေရမယ်ကိုယ့်ရဲ့ရလတ်နဲ့နော်မိမိရဲ့ရလတ်နဲ့ပေါ့ဟုတ်မလားဒီနေ့ကိုကတိနေပြီကိုကတော်နေပြီကိုယ့်ရဲ့လှုပ်ဆောင်ချက်နဲ့ရလတ်ကိုပြန်တုံ့တက်ကြည့်ကြည့်တကယ်တော်ပြီတကယ်ရေချင်းပြေးွားနေပြီလားနော်ကိုပြေးနေပြီလို့ထင်နေဆိုတော့တေချာတယ်အဲ့ဒီလူမကြောက်ဘူးဆက်ဆက်မော်စီဝိုင်းပျောက်မှာပဲနော်ဒါကြောင့်ကိုကိုဆက်ဆက်မော်စီဝိုင်းမှာမပြေးတဲ့အိုးလိုမျိုးတုံးတက်ဖို့နေဖို့လိုတယ်เนาะအဲ့ဒါမှကျွန်တော်တို့ကိုလိုတဲ့အားတွေဖြည့်လို့ရမှာလေ
เนาะกูกูพี่เดียวโอ้รู้เทนเนาะดีชาเลยทีนี้ซีโอลาเปียวเลยไม่สรุปปีนี้ยาร์มามาเอาฮะเหรอใช่เนี่ยแต่ช่วงสั้นเลยจริงอะลูพี่นี่เดียวโอ้รู้ตั้มมาทาราพี่เดียวจำโมเต็นท่านี่แต่ไม่มาได้สิเนาะเต็นท่านี่มาได้ได้ขามากูเย่ตัวขอกูเย่ยี่สิบห้าอินเนี่ยไปเล่าเดะมาเปียงเล่ห์วะเนาะเล่าสาวโมเล่าสาวนี่เดียวมาเปียงเล่ห์ลาได้ขามาชาเล่ไม่ยาวเดียวยี่สิบปีนี่มาเลยจรวยาอเมริกาอเมริกากูกูกูမြင့်တင်နေဖို့လိုအပ်ပါတယ်အရေးရှိမြင့်တင်ပေးရဆိုလို့ရှိရင်ဒီလိုတင်တန်းနေရပဲနော်ဒီလိုတင်တန်းနေဖြစ်တယ်ကုမ္ပဏီကကျင်းပပြီးတဲ့တင်တန်းနေဖြစ်ပါတယ်အဲ့လိုတင်တန်းနေအများအားတက်မတိုင်းကျွန်တော်တဖြည်းဖြည်းတဖြည်းဖြည်းနဲ့အရေးရှိနေရှိလာမှာနော်โอเคပြီးတော့ရှင်ဒါရေမှန်းချက်ထားလာပြီကိုယ့်ရဲ့ရေမှန်းချက်တွေလည်းချက်တန်းထားလို့မြင့်တင်ရမယ်အများအားနော်ကိုယ့်ရဲ့ရေမှန်းချက်တွေလည်းမြင့်တင်ဖို့လိုအပ်ပါတယ်ခင်ဗျကိုယ့်ရဲ့ရေမှန်းချက်သေးတယ်တေချာတယ်ကိုမြင့်နော်စစ်စေးပေါ့ကိုယ့်ရဲ့ရင်မှန်းချက်ကနော်ယုံကြည်မှုတွေနှဲွားတယ်ကိုယ့်ရဲ့ရင်မှန်းချက်ယုံကြည်မှုတွေကျဆင်းသွားတယ်ဆိုရင်ကိုယ့်ရဲ့လှုပ်ဆောင်ချက်တွေလည်းကျဆင်းသွားမှာနော်ဒါကြောင့်မို့ကိုယ့်ရဲ့ရင်မှန်းချက်တွေဒီနေ့ပရောင်းစေးပါကိုရလာခဲ့ပြီအဲ့စိကတော့ရင်မှန်းချက်နဲ့အလောလောလို့ရလားမရဘူးနော်ဒါကြောင့်မို့ကိုယ့်ရဲ့ရင်မှန်းချက်ပရောင်းစေးပါကိုရလာပြီဆိုကိုယ့်ရဲ့ရင်မှန်းချက်မြင့်တင်ဖို့လိုတယ်ဟုတ်တယ်မလားဒါကြောင့်ဒီနေ့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီကိုယ့်ရဲ့ရင်မှန်းချက်ကိုကိုမြင့်တင်ခဲ့တယ်နော်ကျွန်တော်ဒီဆက်ဆက်မောစီးပွားရေးမှာ3နှစ်မှ5နှစ်အနည်းဆုံး3နှစ်မှ5000အာ5နှစ်မှ3000ဆိုပြီးမှန်းထားတယ်။ဒါပေမဲ့အဲ့လိုမှန်းထားပြီးကျွန်တော်နေ့စဉ်နေ့စဉ်အလောလောတဲ့ခါမှာကိုထင်ထားတာတည်းကိုပူရခဲ့တယ်။နော်ကိုထင်ထားတာတည်းကိုအချိန်မတန်လေးမှနဲ့ရလာခဲ့တယ်။နော်မှန်းထားတာက5နှစ်ကို3000မှန်းထားတာ။ဒါပေမဲ့ကျွန်တော်ဒီဇိုင်းမှန်းမှန်းအလောလောတဲ့ခါမှာ2နှစ်ပဲ2000ရတယ်။ဟုတ်လား2နှစ်ပဲ2000ရတယ်။အခုကျွန်တော်အကျင့်ပြန်ပြီးတော့ရင်မှန်းချက်မြင့်တင်ထားတယ်။တေချာတဲ့2025မှာအနည်းဆုံးဝင်ဝင်5000။နောက်5နှစ်ဝင်ဝင်အနည်းဆုံးတသန်းဘက်ကျွန်တော်မှန်းထားတာ။ယုံကြည်တယ်ကျွန်တော်ရမယ်ဆိုတာလေ။ဟုတ်လား။ဘာကြောင့်လဲ။ကျွန်တော်ထပ်မှရနေတဲ့လူတွေရှိပြီ။နော်ပြီးတော့ချိန်တီစီးပွားရဲ့သဘောတဘာပါ။ကိုရာဒီနေ့ကျွန်တော်ပြောပြပေးသွားတဲ့အချက်တွေကိုကျွန်တော်ပုံမှန်တိုင်းပြန်ပြီးတော့လူတစ်ဘွားတော့လို့စူးစမ်းမယ်မြင့်တင်ပြီးတော့ကျွန်တော်စူးစမ်းမယ်ဆိုလို့ရှိရင်နောက်5နှစ်ပတ်မွေတတမ်းမရဆရာအကြောင်းလုံးမရှိဘူးဟုတ်လားနော်ပတ်မွေတတမ်းရဖို့ဘယ်အလုပ်လုပ်မလဲခင်ဗျနေစားလုံးမှာရလားမရဘူးအပြင်မှာရလားမရဘူးလိုချင်လားလိုချင်တယ်ကြာကြာနေရမယ်နော်โอเคလက်တွေ့လောက်ဆောင်မှုပိုင်းပါလာပြီနော်ရင်မှန်းချက်တွေပြတ်သားပြီမြင့်တင်အတွေ့နော်အတွေ့ခေါ်တွေမြင့်တလာအသိပညာအရေးရှင်ရီမန်ချက်တွေမြင့်တလာလက်တွေ့လှုပ်ဆောင်ပိုင်းမှာပါလိုက်ဒါအရေးဆုံးပဲနော်ဒီလက်တွေ့လှုပ်ဆောင်မှုပိုင်းမှာကျွန်တော်တို့မလုပ်မယ်နဲ့ကျွန်တော်တို့ခုနပြောခဲ့တဲ့ຢာကြီးဘာမှမရအောင်နော်ဒါကြောင့်မိမိလက်တွေ့လှုပ်ဆောင်မှုဒီနေ့ဒီချိန်မှာပြန်ပြီးစစ်ဆေးကြည့်ကြည့်ကိုလှုပ်လာနေစဉ်တနေ့အချိန်ကုန်ွားတယ်ကိုဘာတွေလှုပ်လဲရှားဖွေမှုတွေလှုပ်လာနော်ကိုရဲ့ရီမန်ချက်တွေကိုပြန်သုံးသပ်လာကိုနဲ့တူစီးပွားရေးလုပ်မဲ့သူတွေရှိအောင်ကိုဘလို့ရှားဖွေလဲခင်ဗျရှားဖွေကြလာဒီနေ့နေစဉ်ကျွန်တော်တရားရကတော့လက်တွေးလောက်ပြီးတော့ကျွန်တော်တို့စီးပွားရေးလောက်တဲ့သူတွေရှာဖွေပါတဲ့သူတွေပါလားဟာလားကိုတဲ့တူစီးပွားရေးလောက်တဲ့လူမရှိမဲနဲ့ကျွန်တော်တို့ခုနကိုမှန်ထားတဲ့ຢာတွေရပါမလားမရပါဘူးမရဘူးဘာကြောင့်မရှာဖွေရလဲအရေးမကြီးဘူးလားကြီးပါပဲအောင်မြင်မှုကအဓိကလက်တွေးလောက်ဆောင်မှုပဲနော်လက်တွေးလောက်ဆောင်မှုမပါမဲနဲ့ကျွန်တော်ဘယ်တော့မှမအောင်မြင်ဟာလားကိုဘာကြောင့်လက်တွေးလောက်ဆောင်တင်းတာလဲနေ့စဉ်မေးဖို့လိုတယ်ခင်ဗျနော်နေ့စဉ်မေးဖို့လိုတယ်ဒီနေ့အောင်မြင်သွားတဲ့လူတွေကလက်တွေလှုပ်ဆောင်မှုမရှိမှန်းနဲ့အောင်မြင်လာတာမဟုတ်ဘူးเนาะဒါကိုပေါ့ဒီမှာကျွန်တော်ပြောထားပြရပဲမိမိကိုယ်ပိုင်စီးပွားရေးတွေးလို့တွေးရမယ်ဟုတ်တယ်မလားလက်တွေလှုပ်ဆောင်တဲ့အခါမှာမိမိကိုယ်မိမိပိုင်ရှင်တယောက်လိုမျိုးတွေးပြီးတော့လှုပ်ရမယ်မဟုတ်ဘူးလားဟုတ်ပါတယ်အဲ့လိုလှုပ်ရင်ကိုလိုချင်တဲ့ရလတ်မရဘူးလားရပါတယ်ဒီနေ့ကိုလှုပ်ပြီလားလက်တွေလှုပ်ဆောင်မှုเนาะကျွန်တော်ဆိုလို့ရှိရင်နေ့စားလုံးနဲ့တွဲလှုပ်တာเนาะခုနပြောခဲ့ပြီးပါပြီနေ့စဉ်ဒီဇိုင်းမမလောက်တဲ့ခါမှာတနင်းကွင်းနေနေအပတ်တိုင်း2ရက်3ရက်3ရက်ခေါ်နိုင်တယ်လို့လူသစ်เนาะဒါဆိုဒီနေ့မိမိခေါ်နိုင်ပြီလားနေ့စားလောက်ကလုံမြောင်းတဲ့သူတွေတနင်းကွင်းနေနေတပတ်ကိုလူသစ်ဘယ်နှယောက်ပေါအောင်ခေါ်နိုင်လဲခေါ်နိုင်လားဒါဆိုသိပြီလားမိမိပါကြောင့်ဘရောင်းဆေးပါကိုးတွေမလားဟုတ်လားเนาะဘာကြောင့်လဲပြောတော့ကိုပိုင်စီးပွားရေးလို့တွေးတက်ပြီဆို upline မိတ်ဆက်ခိုင်းမှာမိတ်ဆက်မှာလားဟုတ်လားကိုလိုချင်တဲ့ရလဲရဖို့ကိုတိုင်းတွေးတက်မယ်ဆိုရင်ကိုဓာတ်ရီလောက်ရမယ်မဟုတ်လားဟုတ်ပါတယ်ကိုအချိန်နေပိုင်ထားတယ်ကွာအဲ့ဒီအချိန်နေကိုဘာလုပ်လဲနော်အခုနကျွန်တော်ပြောခဲ့တဲ့အရာကြီးတည်းမှာမိတ်ဆွေတို့ဒီရင်မှန်းချက်ကိုပြန်သွားရင်မှန်းချက်ကိုပြန်သွားမ
มีมีวิ่งวิ่งเปล่าลุชินาเลยเปล่าย่างเอสเซมพีมาเลยอะไรงาป่าตัวลุชินาเลยไอ้ลุชินเนี่ยฉันลุชินเนี่ยมีตาสูงเนี่ยพี่ชิ้นส่วนนี่ไงเนี่ยนี่ชิ้นเนี่ยป่าจังเลยกูยังว่ายนี่เปลี่ยนมีเส้นสาขาเนี่ยเนาะอะไรไม่สรุปเปลี่ยนเส้นสาขาดีแล้วตัวเราสาวเนี่ยไปมาประตูมาพี่ชิ้นมาเลยเว้ยกูกูกูเล่ามาเนาะไอ้เรื่องอะไรชิ้นเด็กมาจะน้องอัพไลน์ไม่ใช่ชาวบ้านหรอกจะน้องข้ามมาพี่จนเราดูติวเวลาเขาเรียกจนเราไม่สับปูได้ตูน้ำยูไปเต็มไปนักข่าวไปเต็มไปเลยนักข่าวไปเต็มไปเลยน้องไปดูบ้านมันพี่เอาจนเราว่าจนเราอันมีเวลาเลยถ้าเกิดทีนี้มีมีดอัพไลน์เนี่ยบอลไม่ใช่ยามเลยบอลไม่ใช่มาเต็มไปบูละกูนี่เซนนี่เซนนี่เซนเราบีละเนาะฮัลโหลไอ้เรามาเราลุ่มยาละเนาะทีนั้นจะบาสุเลยกูอยากอัพไลน์เนี่ยพี่เอาเนี่ยยาเลยไอ้ยาอ้าวจนเรากูกูกูเรายามเองเนาะไอ้เราตีนัดดับป่ะตีนัดดับพูดสโลชินเลยจะน้อยอัพไลน์พองเสียวิดอลแล้วมาเว็บบาร์ลูพิโอเซียมลงเนาะไอ้ยาอาลูกูกูเราเดี๋ยวชงลาบาพิโอเซียมลงชงลาบาพิโอเซียมลงขมิ้นแต่เนี่ยคนนี้เนี่ยเรามาไปด่าเรามาจะน้อยชงลาไอ้ยาอาลูกูยังกูไปสีบอลลูตัวพิโอจะน้อยเตียยากันน้องนี่สาวลงเนี่ยตัวเราเดี๋ยวขมาจูซากันละถ้าสมมติเราเล่นตัวเราสอนอะไรตีนี่ตีนี่จ้าวบินนั่นนี่จ้าวบินกูยังเล่นตัวเล่าสามูเนี่ยล่าไรล่าไรล่าไรชีเมสโลชินซาซามอสีวายมาตันนี่กับอันเนซองเปเลติเนียยาเลยครับเนี่ยฮัลโหลอ่ะคู่โซโลเจนี่เล่นมาดูไอ้เล่นตัวเล่าสามเนี่ยไปหมดเลยตีฉันนี่สินี่สินี่สินกูกูสิสิบีเล่าจีจ้าตันนี่กับเปเลติเนียไม่ยาเสียจังลงมาไม่ชิวฮัลโหลจันนารุตรงอ่ะตัวจันนารุไม่สั่นอะไรลูวายมีเทมเป้แม่ดูไม่ชิวเนาะวายมีเทมเป้แม่ดูเด็กอันยังไม่ชิวเดี๋ยวทีนี้มาต้องยาวลาเรียนว่าไอ้กลุ่มเปียกเปียกว่าละฮัลโหลทีนี้ไม่ใช่เราไม่ใช่ลาซะวันที่ไม่แม่อัพไลน์นี่ไม่ใช่หรือล่ะกูได้เลยนี่สาวลูกว่าทัดทาราพี่เดจามูกูเล็บปูบิกิวไซลูไม่ยาวละเนาะไอ้เจ้าทีนี้ไม่ใช่เส้นทางเจ็ดทีนี้เล็ดด้วยเล่าสาวมูไม่ใช่ไหมจ้าเราแต่นี่มาบาพี่ยามไหมน้องนี่มาบาพี่ยามเลยจ้าเราดูอย่าภาษาเนี่ยแบบย้อนนี่ลูไม่ยาวเปล่าแต่จามูทีเล็ดด้วยเล่าสาวมูไปนี่แหละนิดเดียวลูอับบาร์เลยเนาะเล่าสาวมูไปนิดเดียวใครนะเนาะเราได้ดูแลเราของเราเลยไหมทีนี้กูเล่าหนีได้ยังไงกูยังยันแล้วเนี่ยโอเคบิล่ะจินตนาลาบอกูเล่าหนีได้ยังไงกูยังชี้ได้ยันแล้วจินตนาลาทีนี้บราวน์สโลชินเลยบราวน์สเตมียังกูเปลี่ยนเล่าไหนล่ะซีบาสโลชินเลยซีบากูสโลชินกูบราวน์สตลาดตัวตองยังไงตัวตองตัวตองลาได้ยังเล่าไหนล่ะเนาะถ้าสกูยังเล่าสามูอันเนี่ยกูยังเล่าสามูเนี่ยยันแล้วเนี่ยจีไรได้ขามามาจินตนาเดี๋ยวสุมีเต็มบ่เห็นไหมล่ะมีเต็มมีเต็มมีเต็มไม่สโลชินตีชาวบ้านไม่สโลชินเนี่ยชาเลียมาจากกูกูมีเต็มเนี่ยไปมาเนาะทีมาสโลชินไอ้เช่นเนี่ยมาก้าวเนี่ยทุกถ้าจะนรกปีเกเรตีเย็นเนี่ยเราไปก้าวสองนี่มีเต็มหมดแบบปะล่ะเนาะก้าวสองนี่แหละมีเนี่ยมีเต็มเดี๋ยวทีเนี่ยมีมีด้วยเลยก้าวสองนี่เนี่ยดูไลฟ์มีเต็มไหนบ่รู้เลยฮัลโหลทีเนี่ยจะนรกเย็นนี้เปล่าเนาะปีเกเรเซตีเย็นสักเนี่ยเราไม่ตีดีไดมอนด์คนละตัวเลยคนละตัววิจารณ์เราเปลี่ยนลาบิดอตุยขอดีมีเต็มไปเลยเล่าส่องเจดีมีเต็มไปเลยยิ้มแย้มเจดีมีเต็มไปเลยไอ้ยามายิ่งขโมยกาวนั่นเท่านั้นสิด้วยเนาะที่ขังส่องนี่แหละมีอะไรมีเต็มนี่เลยถ้าสมมติมีดูกูได้แล้วกูกูที่ยาริลาบิดอมีเต็มนายนายโบลูอาบาร์เลยขังส่องนี่เอามีแต่ลมโยฮัลล่ะแต่จำว่าจารณ์เรากูกูมีเต็มเนี่ยไปมาที่ยาริมาอย่างนี้มาเยจีเลยเนาะที่นิสเน่เนี่ยมาฮัลล่ะที่นิสเน่เนี่ยมาที่ยาริกาลงเต็มไปบาร์เลยเนาะแต่เจ้าทีนี้กูตีอยู่มู่ปีนี้กูที่ยาเรียวไม่ยึดในนั้นให้ตุ๊ดูไปเนาะแต่เจ้าไม่ยึดในไปมาสโลชินทีมาเอสเอ็นตัวเล่นงาชอบกูไม่ยึดในตีนั้นให้ตัดตัวกูกูเลยเพ่เชียงอาร์เลยอาร์เชียงเนี่ยอาร์เชียงเนี่ยมาตีงูไม่ยาวละจันทร์เราสุดทีมยึดในไปมาบลูมยึดเลยจันทร์เราดูดวงสโลชินมีมาลูกพิจารณาไม่ยังไม่ชิวท้ายลูกมีเวชีละท้ายลูกมีเวชีละจันทร์เราสโลชินทีนี้ท้ายสกาเลยไม่ยังตีดำเอาทำให้ท้ายลูกมีเวน่าร้องแกไปกูกูมยึดในแกละเนาะดีไปนี่บ่ท่านสกาเซลงเปียวเลยตลงลาไปน้าเลยล่ะเนาะทำให้ท่านลุงเปียวเยอะกูกูที่ลุงเปียวเลยมีเต็นไหนกันเลยอะไรเป็นมีเต็นไหนกันลูกกูยังเล่าส่องเจ้ากันมีอะไรสีอะไรเนาะเจ้าดีนี่ไม่สะดวกตัวสูงตัวขอดีอันนี้นี่สโลชีมีเต็นหมดตัวทีนี้อันนี้มาตีอยู่ไหมเนาะอยู่ทุเรียนมาสโลชีมีอะไรเวชีเดอที่ปีนี้อายุเช่นเนาะถ้าเรียวเล่าหนี้จ่ายได้ไหมเล่าหนี้เนาะจะรู้ชินเนี่ยยาเลยยามาหมอกูยาวมีเต็นมาเนาะโอเคมีเต็นนะไปพี่วิสโลชีทีนี้โอเค
โอเคเนาะเนาะสไลด์ทิ้งๆเนี่ยปั่นยောက်ลาพี่เนาะโอเคชาพွေแกบีมิ้นติ๋นแกบีอคุณาจนเปียวปะไปว่าได้อย่างเนี่ยจนกูไรเล็ดตุ้ยลุกแค่ได้อย่างกูลุกแค่ได้อย่างเนาะกูลุกแค่ได้อย่างทิ้งๆจนดีเนี่ยอย่างงงเปียวปะไปว่าล่ะมิมิกูกูมิมิดีอย่างดิชื่ออ๋องตีซอกพี่တော့กูกูกูอิงเนาะชื่ออ๋องลงมาได้อย่างทิ้งๆเนี่ยคํามาตุ๊ดๆเว้ยนี้สนิทแท้มาอเมรันเนี่ยว่ะเนาะนี้สนิทแท้มาอเมรันเนี่ยตูอ่ะเตชะได้วินวินอเมรันย่องเอาบลูลงยามั้ยสวยนี่ไม่ติดอูล่ะဟုတ်လားနီးစနစ်ဒီလိုတင်တန်းနေတော့မှအမြဲတမ်းနေမယ်တနင်းကနေနေအပတ်တိုင်းယုံနေလာမယ်ကုမ္ပဏီကကျင်းပပေးတဲ့ wine ပွဲတွေတတ်မယ်ဆိုလို့ရှိရင်အဲ့ဒီလူတောင်နေစိတ်သက်ခွန်ကအမြဲတမ်းမရှိဘူးလားရှိပါတယ်เนาะတေချာတဲ့ဝင်ဝင်အမြဲတမ်းရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီးလည်းသိတယ်ဒါဆိုရင်အဲ့ဒီနီးတိုင်းသူကိုယ်တိုင်လက်တွေ့လောက်လောက်တဲ့ခါမှာဝင်ဝင်အမြဲတမ်းမရအောင်လားရှိပါတယ်ဝင်ဝင်အမြဲတမ်းရတဲ့လူဆက်ဆက်မော်စီဝိုင်းမှာမအောင်မျိုးဆိုတာဖြစ်ပါမလားเนาะအဲ့ကြောင့်ကိုကိုတိုင်နီးစနစ်ထဲမှာအမြဲတမ်းနေမှာကိုကိုထိန်သိမ်းတဲ့ခါမှာအခက်ဆုံးပဲနော်ကိုကိုတိုင်းနီးစနစ်တဲ့မှာအမြဲတမ်းမနေရင်တယောက်တည်းနေတာမျိုးတွေနော်အဖွဲစည်းနဲ့မနေတာမျိုးတွေဆိုလို့ရှိရင်ကိုဒီစီဝါမှာဘလောက်ပဲရင်မှန်းချက်ကြီးနေကြီးနေကိုဒီစီဝါမှာကိုကိုထိန်သိမ်းနိုင်မှာမဟုတ်ဘူးနော်ဒါကြောင့်မို့ထိန်သိမ်းနေနေမှာဆိုတာကျွန်တော်ကိုကျွန်တော်ရင်မှန်းချက်နော်အာနီးစနစ်တဲ့မှာအမြဲတမ်းနေတယ်တို့ရုံးလာတယ်ဘလောက်ပဲခက်ခဲခက်ခဲအလောက်နေ့ကိုင်းစင်းနေရုံးကိုလာတယ်နော်အလောက်ညကိုင်းစင်းနေရုံးကိုလာတယ်ဘာကြောင့်လဲကျွန်တော်အာဘယ်လိုလဲဝင်ဝင်ရအောင်ဘလို့လောက်တဲ့နီလန်းလေးကိုတိရှင်တာလေနော်အမြဲတမ်းတိရှင်တာဖြစ်တဲ့ရုံးကိုအမြဲတမ်းလာဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုယ်တိုင်တင်တန်းနေရှိရဆိုရင်ကိုကိုဒီလိုအဖွဲစည်းတဲ့မှာအမြဲတမ်းနေမှာဒီလိုတင်တန်းနေနီးစနစ်တဲ့မှာအမြဲတမ်းနေမှာဒါနေဒီနေ့ကိုဝင်ဝင်ရအောင်ဘလို့လောက်တဲ့နီတိမှစိတ်တက်ခွန်အားတွေအမြဲတမ်းရှိနေမှာကိုကိုဒီစီဘွားမှာကြံအောင်ထိန်းနိုင်ပါလေဟုတ်မလားပြီးလို့ရှင်ဒါအဖွဲစည်းနဲ့အမြဲတမ်းနေပါဒီနေ့အဖွဲစည်းနဲ့မနေတတ်တဲ့လူတွေတယောက်တည်းပဲနေတတ်တဲ့လူတွေစိတ်တက်ခွန်အားရလားအားဖလန်ရှိလားအခမ်းမနေတာနဲ့ရုံးကိုလာတာနဲ့တူလားတူအခမ်းမနေအခမ်းမနေအခမ်းမနေတချို့ဆိုပြောင်းအောင်မတွေ့ဘူးလားเนาะအများကြီးပဲနေစာလုံးမထွက်လာပြီးတော့ရုံးလည်းမလာဘူးအခမ်းမပဲနေအခမ်းမပဲနေပြီးတော့စိတ်တက်ကြအားရငယ်ပြီးတော့လေနေစာလုံးကိုပြန်ရောက်လာအများကြီးဒါကြောင့်ကိုဒီနေ့အဖွဲစည်းတဲ့နေပါခင်ဗျเนาะအဖွဲစည်းပမာရှိလဲအဖွဲစည်းရှိတဲ့နေအောင်လားเนาะအခမ်းမနေဘာလို့လုံးရမှမသိဘူးရုံးကိုလာလိုက်တာနဲ့လူအများပါလုံးနေတာတွေ့တဲ့အခါမှာကိုလေကိုဘာလောက်ရမလဲဆိုတာတွေးတက်တယ်ခင်ဗျဒါကြောင့်မို့အဖွဲစည်းနဲ့နေဒါကိုထိန်သိမ်းနေနေမှာကိုနော်ဒီလိုမျိုးနေရာလေးတွေလာဖို့ပဲနော်ပြီးတော့ရှင်အကောင်းမြင်စိတ်ရှိပါနော်အကောင်းမြင်စိတ်အရာနာမှာရည်ကြီးဆုံးပဲ DC wine မှာအကောင်းမြင်စိတ်မရှိတဲ့လူတွေကတော့ DC wine မှာဘယ်တော့မှမအောင်မြင်ဘူးနော်အလုတ်လုတ်တဲ့ခါမှာလည်းပျော်ရှင်မှုဆိုတာမရှိဘူးနော်ဒါကြောင့်မို့အကောင်းမြင်စိတ်အရာအားလုံးအကောင်းမြင်စိတ်ကိုသားမိတ်ဆက်တဲ့ no အကောင်းမြင်စိတ်ဟုတ်လားဆယ်ယောက်သားမိတ်ဆက်တဲ့ no အကောင်းမြင်စိတ်ဘလို့ထားမလဲကိုသူမြောက်စကားတော့ပြောလိုက်တယ်ကိုချုံးလားဆယ်ယောက်တော့ပြောတယ်ဆယ်ယောက်ညင်လို့တယ်ကိုချုံးလားဘာရလဲဒါအကောင်းမြင်စိတ်ပဲဟာနော် up line ဆူတယ်စိတ်ဆိုးလားဟုတ်လားနော် align နော် align အသုံးမချဘူးပြောတယ်ဆိုးလားနော်အဲ့ဒါအကောင်းမြင်စိတ်ရှိမှနော်တကယ်ဟုတ်လို့လားနော်နင်တို့တော့တောင်းပြဘူးဒီနေရာမှာကျွန်တော်ကဟိုအကောင်းမြင်စိတ်ဘက်မှာများတယ်အာကျွန်တော်နီးပြကပညာတော်တဲ့နေရာမှာတော်တယ်လို့เนาะတင်ပြပြောပြပေးတဲ့နေရာမှာတော်လို့ကျွန်တော်တို့လူသစ်တုံးကလည်းပြောတဲ့နေရာမှာလည်းကြမ်းတယ်ဟုတ်လားပြောတဲ့နေရာမှာလည်းကျွန်တော်နီးပြကဟိုတဘောကောင်းလားကောင်းတယ်ဒါမဲ့တကယ်တင်ပြပေးတဲ့အခါမှာเนาะကြမ်းတယ်တော့မဟုတ်အမှန်တရားပေါ့နော်အဲ့ဒီအမှန်တရားကိုပြောတဲ့အခါမှာတချို့ကမကြိုက်ဘူးနော်ကျွန်တော်တို့ဗထောင်စေပါကိုတုံးကဆိုလို့ရှိရင်ကျွန်တော်နီးပြအဲ့ဒီအမှန်တရားကိုပြောလို့တချို့မကြိုက်ရအောင်ကျွန်တော်ဆိုဘာလို့ပဲပြောကျွန်တော်နီးပြဘလို့ပုံစံမျိုးနဲ့ပဲနိုင်ကျွန်တော်အားရင်ဖလန်ပဲယူတယ်နော်မှန်တယ်အားရင်ဖလန်ပဲယူတယ်ဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုယ်တိုင်လည်းတူတူပဲကိုယ့်ရဲ့ upline တွေကိုယ့်ရဲ့နီးပြတွေကိုယ့်ကိုပြောတဲ့ဆိုတာကိုယ့်ကိုတော်စေရှင်လို့ရစေရှင်လို့နော်အဲ့တော့ကိုကမကောင်းဘက်ကမြင်ပြီးငါ့ကိုပဲပြောတယ်အားငယ်ပါငယ်သွားပြီဆိုတော့သွားပြီးမိတ်ဆွေတို့ပျော်ရှင်မှုမရှိရင်ဒီစီပွားရင်ပျောက်မှာပဲနော်ကို upline ကိုရဲ့နီးပြတွေကိုကိုမြန်မြန်ပြောတယ်ဆိုကျေးဇူးတင်ခင်ဗျဒီနေ့ဒီချိန်မှာမတိသေးဘူးဆိုလဲတင်တနေ့ကျွန်တော်တို့နှစ်သိန်းရလာရင်အဲ့ဒီတံပိုးသိလိမ့်မယ်ဟုတ်လားဒီနေ့ကျွန်တော်တို့နှစ်သိန်းရလာရင်အဲ့ဒီတံပိုးမိတ်ဆွေတို့သိလိမ့်မယ်နော်အဲ့လိုမျိုးမှမဟုတ်မယ်နဲ့ငါ့ကိုပြောလို့ဆိုပြီးနေ့စာလုံးမှသွားပြန်ရောက်သွားပြီးတော့နောင်တရနိုင်မယ်စားအကောင်းမြင်ပြီးတော့ဒီနေ့တလား2သိန်းယူမလားဒါမှမဟုတ်ရင်စိတ်ဆိုးပြီးတော့နေ့စားလုံးမှာတော့ပြတ်လောက်ပြီးနောင်တရရမလားကိုယူလို့ရတယ်
နော်အဲ့တော့အကောင်းမြင်စိတ်အရာနာမရေးကြည့်ပါတယ်နော်ပြီးရရှင်နာခံစိတ်မွေးပါလူတိုင်းကမွေးလာတဲ့ကနာခံစိတ်စိတ်ရှိတာမဟုတ်ဟုတ်လားမွေးလာကလေးကနာခံခြင်းစိတ်ရှိတာမဟုတ်လူတိုင်းမှာတော့မာနရှိပြီးတာပဲနော်အဲ့ကြောင့်မို့အဲ့ဒီမာနကကျွန်တော်တို့ဘဝကိုပြောင်းလဲပေးလားမပြောင်းလဲပေးနိုင်မွေးမိဖို့မလိုဘူးလားဘသူတွေဘာပြောနာခံစင်စိတ်မွေးဖို့လိုတယ်ဟောနော်ပတ်ဝန်းကျင်ကလူတွေပဲဖြစ်စေကိုယ့်ရဲ့တငယ်ချင်းတွေပဲဖြစ်စေကိုယ့်ရဲ့အဖွဲ့အစည်းတွေပဲဖြစ်စေကိုယ့်ရဲ့ upline တွေပဲဖြစ်စေဘသူဘာပြောကျွန်တော်တို့ကနာခံခြင်းစိတ်မွေးသားမှာဟောလားကိုယ့်ရဲ့ upline တွေကိုယ့်ကိုဘာပြောကိုနာခံခြင်းစိတ်မွေးပြီးတော့ကိုလိုက်လုံးမယ်ဆိုလို့ရှိရင်တေချာတယ်ကိုဘာပြောင်းလဲမှာပဲဒါကျွန်တော်ကိုယ်တိုင်ဒီအချက်တွေနဲ့ကိုယ့်ကိုဒီစီးပွားမှာကြံအောင်ထိန်းခဲ့တာနော်ကိုလောက်ခဲ့တာဒီအချက်၃ချက်ပဲဒီအချက်၃ချက်ကိုလောက်ခဲ့လို့ဒီနေ့ဆက်ဆက်မော်စီးပွားမှာ2နှစ်တွင်မှာ2သိန်းရတယ်မိတ်ဆွေတို့အကောင်းဆုံးသင်္ကန်းစာကျွန်တော်ပေးရှင်နေတယ်အကောင်းဆုံးသင်္ကန်းစာအဲ့ဒီသင်္ကန်းစာမိတ်ဆွေတို့ယူနိုင်မယ်ဆိုရင်2နှစ်လဲတိုင်ဝန်ဖြစ်ကောင်းဖြစ်နိုင်တယ်ဒါကျွန်တော်ကိုယ်တိုင်မှားခဲ့တဲ့အမှားเนาะကျွန်တော်ကိုယ်တိုင်မှားခဲ့တဲ့အမှားโอเคကျွန်တော်ကဒီအချက်၃ချက်ကိုလောက်ခဲ့လို့ဆက်ဆက်မော်စီးပွားမှာဒီလိုတော့ရခဲ့တယ်ကျွန်တော်မလောက်ခဲ့တဲ့အချက်ကအဲ့ဒီအချက်၃ချက်ထမပဲကျွန်တော်မလောက်ခဲ့တဲ့အချက်ကအဲ့ဒီအချက်၃ချက်ကိုကျွန်တော်ရဲ့အတင်းဖွဲ့ကျွန်တော်ရဲ့ဒေါင်းလိုင်းတွေကိုကျွန်တော်မလောက်ခဲ့မိဘူးကိုပဲကိုလောက်ခဲ့တယ်เนาะကိုပဲဒီစီးပွားမှာကိုရဲ့ရည်မှန်းချက်တွေလည်းကိုရှာဖွေခဲ့တယ်ကိုရဲ့ဖြစ်စဉ်တဲ့ဘဝကိုပဲကိုခိုင်မင်းအောင်တည်ဆောက်ခဲ့တယ်နော်ကိုလိုချင်တဲ့အရာကိုရအောင်လုပ်ဖို့ပဲကိုပဲမြင့်တင်ခဲ့တယ်နော်ကိုဒီစီးပွားရေးမှာကိုအောင်မြင်ဖို့ပဲကိုပဲထိန်းသိမ်းခဲ့တာဖြစ်တယ်နော်ဒါကိုကျွန်တော်ဘယ်မှာတီးခဲ့လဲ2021မှာကျွန်တော်ကောင်းကောင်းဒီအမားကိုတီးခဲ့တာတကယ်လို့ဒါကျွန်တော်ကယာတူးတေးတေးလေးတွေကဒီအချက်ကိုတီးခဲ့မှဆိုရင်ကျွန်တော်ဒီနေ့ဒိုင်းမွန်ဖြစ်တာကြာပြီမှန်တဲ့အရာနဲ့မှအဲ့ဒီအချက်၃ချက်ကမိမိကိုယ်ကိုမိမိလှုပ်ဖို့တလို့ဒီနေ့ကိုယ်အတင်းဖွဲ့ကိုယ့်ရဲ့ downline တွေကိုလည်းကျွန်တော်တို့ကလှုပ်ဖို့လိုတယ်ခင်ဗျเนาะဒါနံပါတ်၁မိမိရဲ့အတင်းဖွဲ့ရှိ downline တွေရဲ့ရည်မှန်းချက်ကိုခြာဖွေကူညီပေးပါခြာဖွေကူညီပေးပါကိုယ့်ရည်မှန်းချက်ကိုကိုတွေးအောင်ခြာတယ်လို့မျိုးပဲကိုယ့်မှာ downline တွေရှိလာပြီဆိုသူတို့ရဲ့ရည်မှန်းချက်တွေကိုတွေးအောင်ခြာပြီးကူညီပေးပါခင်ဗျလူတွေကကိုယ်ရင်မှန်းချက်ထွက်အလုတ်လုတ်တာတဲ့အများရဲ့ရင်မှန်းချက်ထွက်အလုတ်လုတ်တယ်ဆိုရင်ပို့ပြီးတော့လုံနိုင်တယ်ဟုတ်လားပို့ပြီးတော့လုံနိုင်တယ်ခင်ဗျဒါကြောင့်မို့မိမိမှကြီးလိုက်ပြီသူတို့ရဲ့ရင်မှန်းချက်တွေကျွန်တော်တို့မသိဘူးတွေးအောင်မချဘူးတခြားတယ်အဲ့ဒီလူဘာမှမလုပ်ဘူးเนาะဒီတိုင်းမဲ့နေမှာဒါကြောင့်မို့ကိုယ့်ရဲ့ရင်မှန်းချက်တွေရှိတယ်လို့ကိုယ့်ရဲ့အသင်းဖွဲ့ချီးတူတယ်ဒီနေ့ကိုယ့်ရဲ့ G1 G2 G3 တွေပျောက်သွားတာလို့ရှင်းလားကျွန်တော်ဒီအချက်ကိုမလုပ်ခဲ့လို့ကျွန်တော်ခြာဖွေမှုဘလောက်ပဲအကောင်းခဲ့အကောင်းခဲ့ကျွန်တော်ရဲ့ G1 နေအများကြီးမကြံဘူးဟုတ်လားစဉ်းစားကြည့်ကြည့်လေတပတ်ကို2ရက်3ရက်တပတ်ကို2ရက်3ရက်ပေါင်ခေါ်နိုင်တဲ့သူ2နှစ်3နှစ်တည်းမှာ G1 ဘလောက်လောက်ရှိနိုင်မလဲဒါတွေးကြည့်လို့ရတယ်အဲ့ဒီ G1 နေကိုလာကျွန်တော်ဒီလိုမျိုးတို့ရဲ့ရည်မှန်းချက်တွေလည်းကျွန်တော်တွေးအောင်ခြာဖွေနိုင်ခဲ့မယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်လည်း Diamond နဲ့ Blue Diamond နဲ့ဖြစ်လို့ကျွန်တော်ရဲ့ G1 နေလည်းအများကြီးအောင်မြင်တဲ့သူတွေရှိအောင်ကျွန်တော်မွေးထုတ်နိုင်ခဲ့မှာအမှန်ပဲဒီနေ့ကျွန်တော်တို့တွေမမွေးထုတ်ပြနိုင်တဲ့ခါမှာနော်အများကြီးပျောက်သွားတယ်ပေါ့ဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုတိုင်အရာနဲ့မှရေးကြည့်တဲ့အချက်ချက်ဖြစ်ပါတယ်ဒီအချက်ကိုလောက်ပါမိမိရဲ့အသင်းဖွဲ့ရှိ downline တွေရဲ့ရည်မှန်းချက်ကိုကျွန်တော်တို့အမြဲတမ်းတွေးအောင်ချပါကိုယ့်ရဲ့ downline တွေကိုဂရုစိုက်ပါနော်အခုနောက်ပိုင်းကျွန်တော်ဘာလို့လုပ်လဲ downline ရဲ့အသေးရလာပြီဆိုလို့ရှိရင်တို့ရဲ့ရည်မှန်းချက်တွေကိုကျွန်တော်စစ်ခိုင်းရေးခိုင်းတယ်နင်တို့ဘာကြောင့်လို့ရှင်းတာလဲနင်တို့ရဲ့ဘဝကြောင့်တွေကိုကျွန်တော်ရေးခိုင်းတယ်ဒါဆိုဒီနေ့ဒီထဲမှာနားထောင်နေတဲ့သူကိုမှ downline နေရှိလာပြီကို downline နေရဲ့ရေမှန်းချက်ကိုရေးပြီးကိုကြည့်ပို့လာခိုင်းလားပို့လာခိုင်းလားကိုရဲ့ G1 မှမဟုတ်ဘူးเนาะကိုရဲ့ G1 G2 တွေဟုတ်မလားအကုန်လုံးကိုအတင်းဘက်ကစင်တက်လာတဲ့လူတွေရှိလာပြီဆိုကိုတီးပြီးတော့ရှင်သူတို့ကရေမှန်းချက်တွေသူတို့ရဲ့ဘဝအကြောင်းတွေသူတို့ရဲ့ point အကြောင်းတွေကိုကိုရေးပြီးပို့လာခိုင်းလောက်တဲ့သူကမိတ်ဆွေပို့ကတ်ရမယ်သူပဲဟုတ်လားလောက်တဲ့သူကပို့ကတ်ရတဲ့လူပဲမလောက်တဲ့သူကခဏထတာဟုတ်လားကျွန်တော်တို့ပိုကတ်မာရင်ကိုလည်းကြမ်းကြမယ်เนาะအဲကြောင့်ကို့မှာ G1 G2 G3 တွေအများကြီးရှိတယ်မဟုတ်လားအကောင်လုံးလိုက်ပြီးကျွန်တော်တို့ကအချိန်နေပေးနေမှာမဟုတ်ဘူးเนาะဘယ်သူဒီနေ့ကိုလောက်ခိုင်းတဲ့အရာကိုလောက်လဲသူ့ရင်မှန်းချက်ကိုကိုတိမသူ့ကိုဘယ်လိုမျိုးထွေရမယ်ဆိုတာတိမလေဟုတ်တယ်မလားသူ့ကိုဘယ်လိုတင်ပြပေးရမလဲသူ့ကိုဘယ်လိုယုံကြည်မှုတွေပေးရမလဲသူ့ကိုဘယ်လိုနှွေးထွေးမှုတွေပေးရမလဲသူ့ကိုဘယ်လိုဂရုစိုက်မလဲသူ့ရဲ့ရင်မှန်းချက်တွေတိမကိုကသူ့ကို
ทวินไปโลยามาบ่เข้าใจมั้ยตู้ยิมันแจ่ดิไม่ตีแม้ในนี่ตกลบๆๆๆตั๋วเปียวนี่ตั๋วอยู่บ่เฮ้ยเนาะถ้าจังมาตู้ยิมันแจ่ดิเราจิมันจีตุจีตรีดิเยဝင်ลาได้ตู่ดิเยตรุยิมันแจ่ดิโยยีคายกะยูไซคายเนาะกะยูไซပြီးတော့ကိုချီပို့လာပေးเนาะตู้มายิมันแจ่ดิရှိလာပြီးဆိုတော့ตู้ကိုအမြဲတမ်းกะยูไซစစ်เสပြီးတော့ตู่โลอัดแท้ญาติကျွန်တော်တို့ตင်ပြပေးပြောပြပေးเนาะโอเคဒါပြီးတော့ရှင်နံပါတ်1တူတူပဲခုနသုံးချက်ပဲเนาะမိမိအသင်ပွဲရှိတောင်းလိုင်းတွေကိုကျွန်တော်တို့မြင့်တင်ပေးရမယ်တင်ပေးနိုင်ရမယ်ပေါ့ဒီနေ့ကိုဒေါင်းလိုင်းနေကိုတင်ပေးနိုင်မလားကုမ္ပဏီပစ္စည်းစေးကွက်เนาะကိုဒေါင်းလိုင်းနေကိုပြောတတ်တယ်လို့မျိုးပေါ့ဟုတ်လားဒီနေ့ကိုကုမ္ပဏီเจ้าပိုင်းမှာကိုတော်တယ်ကိုဒေါင်းလိုင်းပြောတတ်အောင်တင်ပေးနိုင်မလားပစ္စည်းပိုင်းမှာတော်တယ်ကိုဒေါင်းလိုင်းကိုပြောတတ်အောင်တင်ပေးနိုင်စေးကွက်ပိုင်းမှာပြောတာတော်တယ်တင်ပေးနိုင်မလားမိတ်ဆက်တာတော်တယ်တင်ပေးနိုင်မလား SI 356ဤစနစ်ကိုတကယ်ပြောနိုင်နေပြီကိုဒေါင်းလိုင်းနေတင်ပေးနိုင်မလားเนาะအဲ့တော့ကျွန်တော်တို့ကကိုပဲတက်နေလို့မရဘူးခင်ဗျကိုဒေါင်းလိုင်းတွေကိုလည်းအဲ့လိုမြင့်တင်ပေးနိုင်မှာသူတို့လောက်တက်မှာသူတို့ဝင်ဝင်ရမယ်မဟုတ်ဘူးလားဝင်ဝင်ရတဲ့ဒေါင်းလိုင်း DC1 မှာပျောက်ပါမလားပျောက်ဘူးဒါပဲဒီနေ့ကိုဒေါင်းလိုင်းတွေပျောက်တာကိုဒေါင်းလိုင်းတွေပျောက်တာဘာကြောင့်လဲဝင်ဝင်မရလို့ဟုတ်တယ်မလားဒါဆိုကျွန်တော်မြင့်တင်ပေးရမှာမဟုတ်လားเนาะကိုကိုတိုင်းမြင့်တင်ထားမှာသူတို့လည်းမြင့်တင်ပေးနိုင်မှာเนาะโอเคထိန်သိမ်းကိုဒေါင်းလိုင်းတွေကိုထိန်သိမ်းနေနေမှာအချက်လေးရှက်ကျွန်တော်နီးပြအမြဲတမ်းသင်ပြပေးတယ်ကျွန်တော်တို့ကိုလည်းဒီအချက်တွေနဲ့နီးပြထိန်သိမ်းခဲ့တာဒါဆိုဒီနေ့ကျွန်တော်တို့ရဲ့ဒေါင်းလိုင်းတွေကိုလည်းကျွန်တော်ဒီအချက်တွေနဲ့ထိန်သိမ်းထိန်သိမ်းတဲ့အခါမှာဆိုလို့ရှိရင်ဒီနေ့နံပါတ်1ကိုဒေါင်းလိုင်းတွေကိုထိန်သိမ်းတဲ့အခါမှာနံပါတ်1ဝင်ဝင်ရအောင်လို့ကူညီပေးနိုင်ရမယ်အရေးမကြီးဘူးလားကြီးပါတယ်ကိုဒေါင်းလိုင်းတွေဝင်ဝင်ရအောင်ကူညီပေးနိုင်ဖို့အတွက်ကိုကိုယ်တိုင်ကကြွန့်ကျင်နေဖို့မလိုဘူးလားကြီးပါတယ်ဝင်ဝင်ဈေးကွက်ပလန်ကြောင်းနေဝင်ဝင်ရအောင်ဘယ်လိုလုပ်ရတာလဲပလန်ပိုင်းနေအရာမကြီးကိုကျွမ်းကျင်မှာသူတို့ကိုလည်းဝင်ဝင်ရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုပြန်ပြီးတော့တင်ပြပေးပြောပြပေးနိုင်မှာသူတို့လိုက်လို့ဝင်ဝင်မရဘူးလားเนาะအဲကြောင့်ကိုတောင်းလိုက်တဲ့ဝင်ဝင်ရအောင်ကူညီပေးရမယ်နံပါတ်2အသိပညာတွေတင်ပေးရမယ်เนาะအသိပညာတွေကိုတောင်းလိုက်နေဒီနေ့အတွေးခေါ်တွေပြောင်းလဲလာအောင်အသိပညာတွေတိုးပွားလာအောင်เนาะမိတ်ဆက်တဲ့ခါမှာဘယ်လိုမိတ်ဆက်ရလဲကုန်ပစ္စည်းထောက်ကုန်ပစ္စည်းစတဲ့အသိပညာပိုင်းနေเนาะဒါတွေကျွန်တော်တို့ကြွမ်းကျင်ကျင်ကိုယ့်ရဲ့ downline တွေကိုဂယူဆိုက်ပြီးတော့တင်ပေးမယ်နံပါတ်3ယုံကြည်မှုတွေပေးနိုင်ရမယ်เนาะအရေးကြီးဆုံးပဲကိုယ်မှာယုံကြည်မှုဘယ်လောက်ရှိလဲယုံကြည်မှု100ရာခိုင်နှုန်းရှိတော့မှ100ရာခိုင်နှုန်းမပေးနိုင်ဘူးဒါဆိုကိုယ့်ကိုယုံကြည်မှု100ရာခိုင်နှုန်းနဲ့ပို့နေအောင်ဘယ်လိုလုပ်မလဲဟုတ်လားယုံကြည်မှု100ရာခိုင်နှုန်းနဲ့ပို့နေအောင်လူတွေကယုံကြည်မှုရှိရင်အလုံးလုံးပါတယ်ယုံကြည်မှုမရှိရင်အလုံးမလုံးเนาะအဲကြောင့်ကိုယ်ကိုယ်တိုင်ယုံကြည်မှုကအမြဲတမ်းတရားအထက်မှာရှိနေရအဲ့ဒါမှာကိုတောင်းလိုင်းတွေကိုကလည်းယုံကြည်မှုပြန်ပြီးတော့ပေးနိုင်မှာဒါကြောင့်ကိုတောင်းလိုင်းတွေကိုလည်းဒီနေ့တူတူပဲဂီယူဆိုင်မယ်ယုံကြည်မှုတွေပေးမယ်တို့အခက်ခဲတွေကြုံလိုက်တို့ပြဿနာတွေကြုံလိုက်တို့ယုံကြည်မှုတွေမကြသွားနော်ကျွန်တော်ဂီယူဆိုင်မယ်နံပါတ်၄ပျော်ရှင်မှုပေးရမယ်နော်ပျော်ရှင်မှုနဲ့အားရင်ဖလံပေါ့အရင်မှအရေးကြီးတယ်နော်အဲ့ကြောင့်ကိုတောင်းလိုင်းတွေရှိလာပြီဆိုလို့ရှိရင်ဒီအချက်၄ချက်ကျွန်တော်နီးပြအောင်တူယူနော် copy ယူကျွန်တော်နီးပြတွေကျွန်တော်တို့ဒီအရာတွေနဲ့အမြဲတမ်းသင်ပြပေးတယ်လို့ပြောပဲကျွန်တော်တို့ကိုကျွန်တော်တို့လက်တွေ့လောက်ဖို့တင်ပြပေးဒါပေမဲ့ကျွန်တော်တို့ကမတွေးတက်ခဲ့ကိုကိုတိုင်အခက်ခဲနဲ့ပြဿနာနဲ့မကြုံခဲ့တဲ့ခါမှာဒီအရာတွေဘလောက်အရေးကြီးလဲဆိုတာမတင်ပြပေးပြန်ပြီးတော့မတင်ပြပေးကြနော်မတွေးတက်ဘူးပေါ့ကျွန်တော်လူသစ်ဘဝတွေကကျွန်တော်တို့အများအားမတင်ပြပေးနေတဲ့အရာဖြစ်တယ်ကျွန်တော်တို့ထိမ့်သိမ်းခဲ့တဲ့အရာတွေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်မကြုံတွေးတဲ့ခါမှာကျွန်တော်တို့ကမတွေးတက်တော့လိုက်မလုပ်ခဲ့ဘူးလိုက်မလုပ်ခဲ့တော့နင့်နာခဲ့တာအများကြီးပဲလေကိုရဲ့အတင်းဖွဲ့တွေကိုအောင်မြင်မှုတွေရအောင်များများမစွဲခေါ်လာနိုင်တဲ့ခါမှာကိုလည်းနောက်တဲ့တစင်းတစင်းသွားဖို့ဆိုတာအရာနမခတ်တယ်เนาะအဲကြောင့်ဒီနေ့ခေါင်းဆောင်မွေးထုတ်တာเนาะဒါခေါင်းဆောင်မွေးထုတ်တာကိုတောင်းလိုင်းတွေကိုဒီအချက်တွေနဲ့မိတ်ဆွေတို့ live လုံးနိုင်ခဲ့မယ်ဆိုလို့ရှင်ကိုကတောင်းလိုင်းခေါင်းဆောင်မဖြစ်လာဘူးလားဖြစ်ပါတယ်ဒါခေါင်းဆောင်မွေးထုတ်ပေးတာပဲမိတ်ဆွေတို့ကဒီအချက်ကိုလုံးနိုင်မယ်အခုနအချက်၃ချက်မှာရှာဖွေမြင့်တင်ထိန်းသိမ်းကိုကိုယ်တိုင်ကစစ်ဆေးပြီးတော့နစ်စင်လှုပ်သွားပြီးတော့ကို့အတင်းဖွဲရှိသူတွေနဲ့ဒီအရာမပြတ်မကွက်တိုင်းလုံးမယ်ဆိုလို့ရှင်တေချာတဲ့ဆက်ဆက်မော်စီဘွားမှာတနေ့နှစ်နှစ်လူတိုင်းမွေမွေတတ်သိမ်းထဲရတယ်ခင်ဗျเนาะပေါင်လေးတွေပြဖို့မေ့သွားတယ်လာဒီမှာတူတူပါပဲเนาะခေါင်းဆောင်မွေးထုတ်ပေးတဲ့ခါမှာကို့တောင်းလိုင်းနေနဲ့တူပေါ့ရေမန်းချက်တွေတွေ့အောင်ကူညီပေးမယ်เนาะတင်တန်းတွေရေချင်းနဲ့မြင့်တင်ပေးတဲ့ခါကိုနဲ့တူတူတင်တန်းတတ်တယ်မှာပေါင်ခေါ်เนาะတင်တန်းတွေပေါင်ခေါ်ခင်ဗျပြီးတော့ရှင်ကို့တောင်းလိုင်းတွေကြည့်เนาะကူညီပေးပြီးတော့ရှင်တူတူအောင်မြင်ကြမယ်မကောင်းလားเนาะโอเคပါဒါကို့တောင်းလိုင်းတွေဒါကျွန်တော်ကိုယ်တိုင်လည်းဒီ2000ဒါကိုကျွန်တော်လုတ်ခဲ့တာဆိုလို့ရှိရင်2022เนาะ2022ထားတယ်ဒါလုတ်ခဲ့ပါတယ်ဒါပေမဲ့အကောင်ဆုံးဖြစ်အောင်မလုတ်နိုင်သေးဘူးเนาะ2021မှာကျွန်တော်တည်ခဲ့တာဘာကြောင့်လဲကျွန်တော်အတင်းဖွဲ့တွေထဲမှာဆိုလို့ရှိရင်
လူကြီးတွေအများကြီးရှိတယ်ဒါပေမဲ့အောင်မြင်တဲ့သူကျွန်တော်လိုမျိုးဝင်ဝင်တိုင်းနေရှိရအောင်ကျွန်တော်ကမဆွဲခွာနိုင်တာဘာကြောင့်လဲဆိုတော့ပြင်ပြီးတော့အပြေရှာလိုက်တဲ့ခါမှာရှာဖွေမြင့်တင်ထိမ့်သိမ့်ဆိုတော့ကိုကိုကိုပဲလောက်ခဲ့ပြီးတော့ကို့တောင်းလိုင်းနေနဲ့အလုံးမလောက်ခဲ့တဲ့ခါမှာပြန်လဲလက်စင်ကမပြောပြပေးခဲ့တဲ့ခါမှာနော်ကို့တောင်းလိုင်းနေကရေမှန်းချက်တွေရှိတယ်ကိုဂီမဆိုင်တော့ဒီစီးပွားနေအခက်အခဲပြဿနာကြောင့်ပြတ်သွားတာတွေအများကြီးပဲရှိတယ်နော်ဒါကြောင့်မိမိတို့တွေဒီတင်ကန်းစာလေးဒီ message လေးကျွန်တော်ဒီတင်တန်းထဲမှာပေးရှင်ပါတယ်ကိုကိုတိုင်ခြာဖွေမြင့်တင်ကိုနေ့စဉ်နေ့စဉ်နေ့စဉ်လောက်လောက်တလိုမျိုးပဲကို့မှာရှိလာပြီဆိုလို့ရှိရင်ဒီအချက်၃ချက်နဲ့ကို့ downline တွေကိုထိမ်းပါနော်ကို့ downline တွေကိုကြောင်ထိမ့်သိမ့်နိုင်မယ်ကို့ downline တွေကိုအောင်မြင်အောင်မိတ်ဆွေတို့မြန်မြန်ကူညီပေးနိုင်မယ်ဆိုလို့ရှိရင်ဆက်ဆက်မော်စီးပွားမှာ၅နှစ်ဆိုတာဝင်ဝင်တိုင်းနဲ့ရှိရပြီးတော့လူတိုင်းအနှိမ့်ဆုံးဒိုင်မွန်ရာထူးရပါတယ်လို့ပြောရင်းနဲ့ဒီနေ့ထွေနေ့အစီအစဉ်ကိုဒီနေရာမှာပဲအာနီကုံချုပ်ပါတယ်ခင်ဗျအကောင်မောဒီနေ့မှာ MC လာလို့ပြေးတယ်နော်အာညီမချောလေးကိုစင်မြင့်ပေါ်လို့အရင်ဆုံးဖိတ်ခေါ်ပါတယ်နော်